ကျိန်းနှုန်းဆိုတဲ့ရုပ်ရှင်ဇာတ်ကားကတော့လူငယ်ရင်းအများပြပါဝင်တည်ယူဆောင်ထားတာဖြစ်ပြီးပရိသတ်တွေရဲ့ဝေဖန်မှုကိုများစွာခံနေရတယ်လို့လည်းသိရှိရပါတယ်။ဒါကြောင့်လဲဆိုတော့အင်ဒရာဂျော်ဇင်ရဲ့ပုံနဲ့ရုပ်ရှင်ပိုစတာမှာကြော်ညာထားတာဖြစ်တဲ့အတွက်ဇာတ်ကားထဲမှာအဆအဆုံးအင်ဒရာဂျော်ဇင်ပါမယ်လို့ပရိသတ်တွေကထင်ထားကြပြီးအခုလိုအထင်မြင်လွယ်ခဲ့မိတာဖြစ်တယ်လို့အ
မခိုင်ကြီးရောပါဝင်ရတဲ့အခန်းကနေတယ်။ဒါပေမဲ့အရေးကြီးတဲ့အစိတ်ပိုင်းကပါဝင်ရတယ်ဆိုတာကတော့အစကတည်းကပြောရပါတယ်။တချို့ကလည်းအဲ့ဒါကိုမသိလိုက်တော့ပုံကလည်းကျွန်မပုံနဲ့ပဲညွှန်ညားထားတယ်ဆိုတော့ကျွန်မအစအဆုံးပါတယ်ထင်ပြီးအထင်းနဲ့မြင်လွဲသွားပါတာပါလို့အင်ဂျင်နီယာဂျော်စင်ကပြောခဲ့ပါတယ်။ဆိုပါချိန်နှုန်းရုပ်ရှင်ဇာတ်ကားကိုတော့ဇလန်အစကအစတင်မကြည့်ထားပါကနားလည်လိုက်မှမဟုတ်ပဲဇာတ်ကားရိုက်ကူးကလေးကဇာတ်ကားရဲ့အလဲကဖြက်ကားရိုက်ကူးထားတာဖြစ်ပြီးထပ်ပြီး before frequency ဆိုပြီးထွက်လာအောင်မှဖြစ်တယ်လို့လည်းသိရှိရပါတယ်ပြောရမယ်ဆိုရင်တော့အဓိကကသူတို့ဖန်တီးထားတဲ့ပုံစံကလည်းအလဲကနေဖြက်ပြီးတော့ထုတ်လိုက်တဲ့သဘောမျိုးပါဘာလို့လဲဆိုတော့အရှိမ before frequency ဆိုတာလာအောင်ပါကို no beginning no ending ဆိုတာလည်းပြောထားတယ်အစလည်းမရှိသေးအဆုံးလည်းမရှိသေးဆိုတော့အဲ့ဒီပေါ်မှာတချို့နားမလည်တာလည်းရှိမယ်လို့ပြောပါတယ်။နောက်ပြီးဒီဇက်ကရဲ့အရှိမဒီဇက်ကျောင်းရဲ့ဖြစ်စဉ်ကိုစာရန်ထိုးတယ်။တချို့ကအဲ့ဒါကိုမမိလိုက်ဘူး။အဲ့ဒီစာကမဖတ်လိုက်ဘူးဆိုရင်နားမလည်နိုင်ဘူး။အဲ့တခုတော့ရှိရဲ့လို့အင်ဂျင်နီယာဂျော်စင်ကပြောပါတယ်။ Jane Frequency Ocean ဇက်ကကိုတော့လွန်ခဲ့တဲ့ Director တူဖြစ်တဲ့ခက်မှန်ထိုင်ကရိုက်ကူးထားတာဖြစ်ပြီးတရုတ်ဆောင်များအနေနဲ့ထိုးအင်ဂျင်နီယာကိုအင်ဂျင်နီယာဂျော်စင်နဲ့အတူတရုတ်ဆောင်တဲ့အများစွာပါဝင်တရုတ်ဆောင်ထားတာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့နှင်းကင်းကြောင်တော်ကြီးကလေးလေးအိတ်နေတဲ့ခန်းထဲကိုဝင်ပြီးတော့ဖုံးဝင်ခိုးသွားတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်ဖြစ်စဉ်ကတော့လှိုင်းသားရ15ရက်ကွာမှနေတဲ့ကလေးမေတယောက်ကသူ့ရဲ့အဖြစ်အပျက်ကိုပြောပြလာတာဖြစ်ပါတယ်ဒီကနေ့မြမရဲ့အဖြစ်အပျက်လေးပါအခုထိလည်းအရန်ကိုကြောက်နေမိပါတယ်အားလုံးသတင်းရှိရှိနဲ့နေဖို့လိုနေပါပြီမနက်ကအဆောင်တဲကိုလူဝင်လာလို့ပါသမီးလေးကမနက်ကအခန်းထဲမှာအိမ်နေပါတယ်မြမကနောက်ဖေးကိုအိမ်သာသွားနေတာပါသမီးလေးကိုအပြင်ကနေတကားပိတ်ခဲ့ပြီးမှသွားတာပါအိမ်သာကမြမပြန်လာတော့အခန်းထဲကိုယောက်ျားကြီးတယောက်ဝင်လာနေပါပြီအခန်းကလည်းအကျယ်ကြီးမဟုတ်ပါဘူးကိုးပင်ပက်လေလောက်ပါအပေါဝါကနေလှမ်းကြည့်ရင်သမီးလေးအိတ်တဲ့အနာရောက်နေပါပြီအဲ့ဒါအဲ့လူကြီးကမြမလဲလာရောအိမ်မထိတက်နေတာသမီးလေးအနာကိုရောက်တော့မှာပါညီမလေးမြင်းပြီးတော့လန့်ပြီးဘသူလဲဘာလာလို့တာလဲပြီးတော့ကျွန်တော်ကကိုစော်ကြီးစီလာတာပါတဲ့ဂျေဆုတင်ကြောင်လာပြောတာပါတဲ့ဒီခမားတန်လေးလက်ဆောင်ပေးခြင်းတို့ပါတယ်ဆိုပြီးပြောပါတယ်ညီမလေးဒီမှာကိုစော်ကြီးဆိုတာမရှိဘူးဒီခန်းထဲထိဘာကိစ္စဝင်လာရတာလဲပြောတော့ညီမကိုမျက်လုံးကြီးပြုံးပြီးကြည့်နေပါတယ်ညီမလေးလန့်ပြီးတော့အဆောင်မူးကိုခေါ်တော့သူ့အခန်းမှားတာပါဆိုပြီးပြောပါတယ်ညီမလေးအိမ်ပေါ်တက်ရောရေပုံးပေါ်တင်ထားတဲ့ညီမရဲ့ဖုန်းကမရှိတော့ပါဘူးဖုန်းအခုခံလာရတယ်ဆိုပြီးတော့អော်ပြီးထွက်ကြည့်လိုက်တော့အဲ့ဒီလူကပြေးသွားပါပြီ။ညီမကអော်ပြီးလိုက်တာကယ်ရီဦးလေးကြီးတွေကဝိုင်းလိုက်ပြီးဖမ်းပြီးပါတယ်။မိသွားပါတယ်။ထင်းတဲ့အတိုင်းပါပဲအဲ့ဒီလူကညီမဖုန်းကိုခိုးသွားတာပါ။ညီမလည်းတွေးတော့အကိုရဲ့ညီမဖုန်းကိုပြန်ပေးပါ။အကိုညီမအခန်းထဲဝင်ပြီးထွက်သွားတာညီမမြင်သွားတယ်။အကိုပြန်ပေးပါဖုန်းကတန်ဖို့မရှိပါဘူးအကိုရဲ့။ဒါပေမဲ့ညီမဒါပြောင်းရင်ပြန်ဝင်နိုင်လို့ပါပြန်ပေးပါတောင်းမှန်ပြီးပြောတာကိုညီမကိုသူ့ရဲ့အတီလိုလိုဘာလိုလိုနဲ့အကွက်တွေရွှေပါတယ်။អော်ပါတယ်ညီမလည်းညီမပြောများတဲ့အစုံဦးလေးကြီးတွေစီအကိုညီတောင်းတော့ဦးလေးကြီးတွေကအဲ့ဒီလူကိုပြောတယ်။မင်းဒီကလေးမခန်းထဲဝင်ပြီးမှပျောက်တာဖြစ်လို့မင်းကိုငါတို့စစ်ကြည့်မယ်ဘာညာပြောတော့ဟုတ်လို့လိုဒီလိုလိုနဲ့ထွက်ပြီးပြေးပါတယ်။ဒါနဲ့ဦးလေးကြီးတွေလည်းဒေါသထွက်ပြီးဝိုင်းလိုက်တော့မိတဲ့အခါသူ့ကိုဝိုင်းထိုးပါတော့တယ်။ဒီတော့မှသူ့ရဲ့အတွင်းကန်ထဲမှာဖုန်းကိုဖွက်ထားတာမိပါတော့တယ်။ညီမရဲ့ဖုန်းကအဆုံကလေးပါဦးလေးကြီးကတော့ဖုန်းရပြီဆိုတော့အလုံးမလျှော့ခံတဲ့ကလေးမာတဲ့ပြန်လှုပ်ပေးလိုက်တဲ့ဆိုလို့ညီမလေးဟုတ်ကဲ့ဦးလေးကြီးတို့ကျေးဇူးတင်ပါတယ်ဦးလေးရဲ့လို့ပြောပြီးတော့အိမ်ကိုပြန်ခဲ့ပါတယ်အိမ်ပြန်ရောက်တော့သမီးလေးကအိမ်နေပါတယ်သမီးလေးကိုနှိုးပြီးတော့လှန်ပြန်ကြည့်လို့ရပါတယ်ညီမရဲ့သမီးလေးကိုတခုခုလှုပ်သွားသလားဆိုပြီးတော့လက်ပြီးတော့တကိုယ်လုံးကိုစစ်ကြည့်ပါတယ်တော်သေးတာပေါ့ဖုန်းတွေ့ပြီးယူထားတဲ့အချိန်မှာညီမရောက်သွားလို့ပေါ့နည်းနည်းသာကြာကြာနောက်ဖေးမှာနေမိလိုက်ရင်သွားပါပဲရင်ကျိုးရပါလိမ့်မယ်15ရက်ခွာကတတော်ကိုဆိုတာပါနေကြီးမနှက်ဖက်လည်းမလုံးကြုံတော့ပါဘူးရှင်အားလုံးဂျူးဆိုင်ပြီးနေထိုင်ကြပါဆိုပြီးတော့သမရဲ့အဖြစ်အပျက်ကိုပြောလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ချစ်ခင်မုံဝေလူကျော်နဲ့အတူတူပရိတ်အလှူဒန်းတွေမှာကိုတိုင်းပါဝင်ကူညီပေးနေတဲ့အငြိမ်းမင်းသမီးလေးရေကြီးချမ်းမြအကြောင်းကိုတင်ဆက်ပေးကြပါမယ်
ဒီနေ့မှာတော့ကိုဝင်းရဲ့ပရာဟိတမိသားစုကတော့အလှူဌာနပြုလုပ်ခဲ့တဲ့ပုံရိပ်တွေကိုဝင်ပြခဲ့ပါတယ်။ဝီရုကျော်ရဲ့စနီးကျော်ရေကြီးချမ်းများတဲ့အတူတူပါဝင်ခဲ့တာပါ။တာဂေတာကျော်ကျော်ရဲ့ကွယ်အနီးနာကနွမ်းပါးတဲ့အင်အားစုနှစ်ယောက်ကိုစံပြလေးရာတအင်တာကိုစံပြစီနဲ့တနိုင်တလောက်အလှူဒန်းပေးခဲ့တာပါ။ဒီနေ့လူလီကတော့ဖောင်ဒေးရှင်းမိသားစုရဲ့လူလီပါ။ အခုတလောကုံစင်းတို့တွေမြစ်တက်လာမှုကြောင့်ပြည်သူတွေတော်တော်များများကြက်တဲလာကြပြီးတော့အကူအညီတောင်းခံမှုတွေနဲ့ညာလာပါတယ်။နောက်ထပ်မျှဝေလှူဒန်းမှုတွေအတွက်စံတပြည်2000ကျပ်စံတအိတ်5000ကျပ်နဲ့တနိုင်တလောက်မျှဝေလှူပေးကြပါအောင်ရှင်းဆိုပြီးတော့မြစ်တောင်ရက်ခံလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ချစ်သူလေးမိုးအောင်ရင်ကိုပြည့်ပြီးတော့ကောင်းလေးငငယ်လေးနဲ့အမိုက်စားတပ်ပုံတွေချပြလာတဲ့တရုတ်ဆောင
ပြီးတော့ဆက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပန်းစားထားပြီးတော့စကားတွေမှာအကောင်းဆုံးတင်းဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုဒီနေ့တိုင်ခိုင်မာပြဝရရှိထားစေဖြစ်ပါတယ်အခုတစ်ခါမှဆိုရင်တော့တင်းဆောင်များတင်စားလေးကချစ်သူလေးမူအောင်ရင်ကိုပြလဲပြီးတော့ကောင်းလေးငယ်ငယ်ချောချောလေးနဲ့မိုက်စားတပုံလေးတွေကိုချပြခဲ့ပါတယ်တင်းဆောင်များတင်စားလေးကခေတ်စားနေလို့အမွေပ
Niro, Preta de, let alone Ape Mumia Danide, Wibaga, Salandrema, Cochin, Tila, Gamone, Gauli, Tisabje, Meta John Tuta Anjango, Tinsa Pijamare, Tichi Canyare, show you the bine, come on my deal sounet, Tuta Angaro, Leshima, Preta de Yashibatego, Nia Yula to the Alpchega, Lujilunga, Preta de Aloe, Chitiku Yashi, by Santa to the Alpchebare, Leshima, Amade Vivone, to Ledre Biro, Nubina, Lotego, Loga Nira Pjabare, Satimalagani Sabiro, Tole Piatani, Wibaga, Salandre Gule, Preta de Tokena, Abijara Pjabare, Kamumu Gauli Diabchibime, Gujin Dila Gamone Gauli Disabje, Dio Santara Duyabare, Celebido, Sinja Yo Dema, Luna Sejo, Queu Gai Canyare, Sure Jaya Liba, Sinja Yo Din, Satimala Sete, Mana Quanai Ganga, Luna Sejo, Queu Gai Kangayaja, Mugani, Piopia Jaya, Diabare, Sova Queu has Sinja Yu, Bangon Giaga, Sate Biro, Nada Lanarigo, Sakai Kira, Diaja, Ehigani, Shango, Molimia, Gala, and I, Payago, Jiwa, Sinjai Mu, Fly Yagwa, Woody Yagwa, Lantashama, Nada Lanarigo, Taman Kai Kija, Sinjai Mugan, Duga, Yobare, Nagaga, Sabido, Erigama, Sabo, Su Yagwa, Yatala Nama, Ludiago, Takai Kedide, Eriluga, Shaita Lima, Queuga, Tidwara, Eriqueuga, Enibo Goba, Takai Dalu, Diare, Kaikayare dema, Kaliri le pare, Ejwe sobe, Koyan liri le pare, Sanke mauni duriba, pare lu, tiare lu, subare, Koyu kaikaya duriha, palmune, pitu seojima, sekuta mu kayunia jaune, let alone at the ane soyare luna machite lu tiaja, Koyu a kaikaya lu, seoma, sekuta mu kayunija duri, mita suri tanga, tiabareshe, Celebido, chira tayaja, and apa gusai pinine, mitanuye, poyetine, hata lola gere, ตาลีมิตรมามองจองกูติเสร็จไปจมาร์เดไทดาซิโอมามองเนี่ยเตียวสาวมิตรนุรีเอตอุเรโตตามิตรมามองการ์โรเงี้ยสิงเกะกับนุปิญญาแต่งไว้มาจีบินหาเกตุพิกาไปตัดเดียร์อาเป็นชิเกมุโกยาชิเกตุที่อาพิบาร์เดมิตรมามองการ์โรอากุสโอนยังแต่งหน้าเสียจอยู่ชีวิตพิบิ ภาคีพิจตุเยชิอาโกเนบิทายดาเตียพิเนชัดดีนี่เลียชีราพิบาร์เดแล้วจะน้องมาโรมิเตมามาวะชราวตันยาจาวอนาอยู่นี่อาราพิบิแล้วเด็กโอเชนาทาราพิบาร์เดที่เนี่ยมาโรมิเตมามาวะตัวเยชราวตันยาจาวอนามากิวไซปินี่เดมิมิเมตันุเยปอยโกงาโกอนาจีเนลูเรซิงาเมโกคอบิตัวนี่เดสุบิโรแคปชินจิตากาเปรตติโกฮาตาลูลาเกราพิบาร์เด เมตามามังการ์โรชราวตันยาจาวอนามาอภิเอมิริยูไซแคยาราเบชิบาร์เดเมตามามาวเลชราวตันยาอเมียนิกาวบาซิลุสุตังปิไลบาร์เดซาลาปิโรเมตาจีนิมิวังเอตากาเอนาวจาราลีเนลาวชินีปิมาอากูมาบาทาจิตาเลลุวิเวไลเดตุยตีเปรตเตอูจาเปรตเตอินเซเวนซามุเนตันนิเรสุเรจาวยาลีบา เตียวสาวนิมิวังการ์โรจ่ายสกาลีมาปีเปลี่ยนฮาร์เรตเตียวสาวจัดดีเนโดจ่ายสกังเซย์มาอภิบดีส่งเตียวสาวพยานเกเรตเวเปรตเตียอาเป็นผู้กู้ใครมาอยากสิทธาดูเชื่อปะเรอกุลฟามาสุยโดเมตาจีนิมิวังเอชินีเดมิสุดูกาเมตาจีนิมิวังโนเยเอโนเยตุยโกอกุลพูนจาลาเกบาร์เรช่วยมาสุโรชูบีตัวบิลาสุโรกาเมชัดดีเนชิตาพบยามาเมตาจีนิมิวังเอชินีเดมิสุดูกา ชูบีราจาราบีเล่แม่น้องเกติวิกาชูบีตุตากูอมุยรังพิจ์นิชาทาราลี
Nama asin pi bi chwe ma lo win ma khan bu. Ai bo be pyo la da de ne lao taung shi ba bo. Agu ma ba tha phit da le ma ti bu so bi lo mat chat de ne pyan le yee ta la da tui ya ba de. Salan bi lo aman dia ko chin myan no de Myanmar pi tu de atwa anu pinya ne thau pan pe nai bu chu sa ni de chan chan chang ko tin sat pe chin ma de. So lo chan chan ga lo atan pa wa kaung kaung ko pai sai tha bi lo a chit ta chin chwe chwe yin le ri ko ti so tha de so lo dia phit ba de. Melody one Myanmar the Chinsu Piaway Garden does it, Namaji Luja Yana Gate Chenjaha. A good so you know, Gita Nanja Boma, Amine, Wyatt Solo, Dogene, Shadi Yuavi. Primarily, Chenchae in our Kila Garo, a simple Tomo Miniki Babu. Tumaye Prama in our Nanque Vienna, Dudia in our Pugate Abo. Beta the Choga, we were Moody Gulin, Nasa Kansa Kiavare. Dinamaro, Chiare the Mini, Jansa Taraja, Johnny Gate. ပြောနေတဲ့အတူမြမပြည်သူတွေကိုလည်းထောက်ပံ့ပေးဖို့အကြောင်းကိုတမိလေးတွေចောင်းစားတကြပြီးရှင်ထဲမှာပြောလဲပြောကိုလဲငှချင်းဘဝမှာမထင်မှတ်ထားတာတွေဖြစ်လာတိုင်းဖះမလို့မရှိသေးလို့မျောလင်းတာတွေမဖြစ်သေးတာမျောလင်းတာတွေမဖြစ်သေးတာလို့ပဲအမြဲတွေးခဲ့တယ်အရာရာကိုဖះလက်ထဲထည့်ပြီးနေလိုက်တဲ့အခါပိုကောင်းတဲ့အရာတွေတောက်ပတဲ့အနာဂတ်တွေရှာလာတယ်ပြောချင်တာကတော့ဘဝမှာ အရာရာကိုလက်ခံနိုင်ဖို့ဖះကလွယ်လို့အားကိုးစရာမရှိဘူးဆိုတာပဲကျမတို့ဟာစိတ်ဓာတ်ကြံ့ခိုင်ဖို့ရဲ့အမှန်တရားကိုချစ်မြတ်နိုးဖို့တော့လူကိုလိုပါတယ်ဒီလအပိုင်းခြားတွေမှာမိသားစုဝင်တွေရဲ့မွေးနေ့တွေစက်တိုက်ပဲတမိလေးတွေအကြိုက်ပေါ့မုန်းတွေလက်ဆောင်တွေရကြနေပေါ့အခုလည်းခင်းသွားခင်ကလေးတွေအတွက်ထမင်းဟင်းအကုန်ချက်ပြီးပြင်ဆင်ပေးခဲ့ပြီအစားစအရာရာနားလည်ပေးတဲ့မိသားစုဝင်တွေကြောင
ပြီးတော့ဒီနေ့ကောင်ပိုင်းနဲ့နောက်နေ့စာပိုင်းမှာအစီအစဉ်ဆွဲထားပြပါပြီ။ကျမရဲ့နှုတ်ပညာနဲ့မြန်မာပြည်ကပြည်သူတွေအမှန်တရားချင့်မြန်သူတွေကဏ္ဍအသေးသေးကပြည်သူတွေအတွက်ထောက်ပံ့နိုင်ဖို့ကျမတို့ကြိုးစားနေပါတယ်။တယောက်အားနဲ့တော့မနိုင်တာဘူး။အများအားနဲ့တွေ့ရင်ဒီပွဲနိုင်ဖို့နိုင်မှာပါ။မကြာမီတရင်ကောင်းလေးလာတော့မယ်နော်လို့ချမ်းချမ်းဟာသူမရဲ့လူမှုကွန်ရက်မှာရေးသားထားတာတွေ
ဒီနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာကတော့သူ့ရဲ့ချစ်သူမမနဲ့ဘန်ကောက်မှာရှောက်လေနေရလို့ပျော်ရွှင်နေတဲ့ဗီဒီယိုလေးကိုပြသလာတဲ့ဆေးရထက်အကြောင်းကိုတင်ဆက်ပေးကြပါမယ်။ဆေးရထက်လို့ဆိုတာနဲ့ပရိသတ်တွေချစ်ရတဲ့နိုင်ငံကျော်တယောက်ပါဗီဒီယိုစကားတွေကနေပရိသတ်အားပေးမှုကိုအပြည့်အဝရရှိထားသူတွေဖြစ်ပါတယ်။ဒီကနေ့ချိန်ထိပရိသတ်ချစ်ခြင်းတွေကိုရရှိနေသူဖြစ်ပါတယ်။ သူဟာခုနောက်ပိုင်းမှာတော့နုပညာလုပ်တဲ့နဲ့ဝေးကွာနေတာဖြစ်ပါတယ်။ဒါပေမဲ့လည်းပရိသတ်တွေနဲ့မပြတ်အောင်လူမှုကွန်ရက်ကနေပေါ်ရိပ်လေးတွေတင်ပေးလို့ရှိတာပါ။ပရိသတ်တွေကလည်းသူ့ရဲ့ပုံရိပ်လေးတွေကိုကြည့်ပြီးတော့ချစ်နေရတာပါ။အခုမှလည်းသူတင်ထားတဲ့ဗီဒီယိုလေးကြောင့်အံ့ဩနေကြတာပါ။သူ့ရဲ့ချစ်သူကောင်မလေးကိုချပြလိုက်တာပဲဖြစ်ပါတယ်။သူတို့နှစ်ယောက်ဘလောက်တောင်လိုက်ဖက်
ဒီနေ့ကျွန်တော်တို့ရဲ့ပုံရိပ်နေ့ကိုတင်ပေးလာတာကြောင့်အားလုံးကအံ့ဩနေကြတဲ့မယ်လိုဒီတို့တာမီကြောင့်ကိုတင်ဆက်ပေးကြပါမယ်။အကယ်ဒမီမယ်လိုဒီကတော့ကြာရစကားတွေမှာပြည်ပြင်းလာတဲ့တိုးဆောင်ချက်တွေနဲ့တို့ကြာရစကားဆက်ရိုက်မှာအပြည့်ပြင်းဆုံးတိုးဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။ အကယ်ဒမီမယ်လိုဒီကတော့အခုချိန်ကာလမှာဆိုရင်လူပညာလှုပ်တွေကိုရှင်းလားထားပြီးမိသားစုနဲ့အတူဘဝကိုအေးအေးချမ်းချမ်းဖြတ်တန်းနေတာဖြစ်ပါတယ်။အခုတစ်ခါမှာဆိုရင်တော့အကယ်ဒမီမယ်လိုဒီကတားရင်းတဲ့ချစ်ဖို့ကောင်းတဲ့အမှတ်တရပုံလေးတွေကိုပြန်လည်ဝင်ညှိနှိုင်းခဲ့တာပဲဖြစ်ပါတယ်ရှင်။
Celebido, Donate Tony, Jimmy Lagavi, a pay a me for one, you chin to lagate, Piva Hey at Tani, Buaga Hey Jango, Dinsa Pijamare. Suro Piva Hengaro, Mimu Jojo, Tanzan Lirinetu, the Chile Guti Sutate, Suro de Alpivare, Piva Hey are never that in Jama, Omigare, Suro de Alpivi, Nashu Wari Miado, Tiso Yari, Shibime, let alone Maro, Nupina, Lushamuri Gushanatavi, but you are thinking of Mupatare Tangigo, Gusai, Sunshot Pinira Pivare. Viva Hikaro, Tumaya Tali, Puaga Hego, Okela, Sashi and Lima, we want Hagira Pivi, Talia, Guzo, Yenase, George, with our Shitira Pivare, Dini Maro, Viva Higa, Tani Tatani, Chiyana Gavi, a PB, a poor Puane, Yuchin to Lagere, Tali, Puaga Hey, Poe, Nirigo, Piale, Vimia, Lara Pivare, Viva Hikaro, Tumaya, Miva Nabane, a Guru, social media, Namaro, Lula Kare, Shala Gere, Tali, Puaga Hego, Tayosin, Chijima. တွေ့လာခဲ့တာဖြစ်ပါတယ်။တသားလေးပူအားကဟင်းကလည်းစကြဲမမှန်တဲ့ကြည်ပြင်းလာပြီးတော့ဖေဖေမေမေအားကိုရတဲ့တားရတနာလေးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့သူမရဲ့အပြောင်းလဲမြန်တဲ့ရွှေရင်စုံကမှခလုတ်တိုင်းပေါ်ရှာကျင်ကြတာလေးဆိုပြီးတော့မေကောထုတ်လာတဲ့တေယောဆောင်ရွှေအင်စီကြောင့်ကိုတင်ဆက်ပေးကြပါမယ်။ တေယောဆောင်ရွှေအင်စီကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာတွေနဲ့အတူပရိသတ်တွေကိုဖန်ဆာထားပြီးတော့ဇကားတွေမှာအကောင်းဆုံးတေယောဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အပြင်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။တေယောဆောင်ရွှေအင်စီကတော့အကူချိန်မှာကြော်ကြရိုက်ကူးရင်းနဲ့အနာတတ်ပုံတွေရှိုက်ကူကဘဝကိုအေးအေးချမ်းချမ်းဖြစ်တန်းနေတာဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တေယောဆောင်
ပြောပြလာတဲ့တျောဆောင်ရှင်မုံရီကြောင့်ကိုတင်ဆက်ပေးကြပါရစေ။တျောဆောင်ရှင်မုံရီကတော့မိုက်စားတျောဆောင်ချက်တွေနဲ့အတူကြာရစက်ကောင်တွေမှာအကောင်းဆုံးအပြင်းအထန်တျောဆောင်နိုင်ကြတာတွေကြောင့်ပြည်သူတွေရဲ့ချစ်ခင်အပြင်းမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တျောဆောင်ရှင်မုံရီကဆယ်ရမ်အောင်ပင်မဲ့ကိုယ့်ရဲ့မိသားစုကိုရှာကျွေးနိုင်လို့ကုန်ယူမိတယ်လို့အခုလိုပြောပြလာခ
ပြောပြခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့တချင်းအထားတဲ့နာဂမျိုးလေးကြောင့်ကိုတည်တည်ချာချာလေ့လာပြီးတော့ကောင်းဆုံးရေးသားတည်ဆောက်ခဲ့တယ်ဆိုတဲ့မိလာတန်ဆင်ကြောင့်ကိုတင်ဆက်ပေးကြပါမယ် ထို့တာရတန်ကိုပိုင်ဆိုင်ထားတဲ့အပြင်ချစ်စရာလည်းကောင်းတဲ့မီလာတန်ဆင်ကတော့လူငယ်ပေမဲ့အနုပညာပါရမီမသေးသူတစ်ယောက်လည်းဖြစ်ပါတယ်မီလာတန်ဆင်ဟာငယ်စဉ်ကလေးဘဝကတည်းကအနုပညာလမ်းခေးကိုရှောက်လမ်းခဲ့သူတစ်ယောက်ဖြစ်ပြီးတော့အခုလက်ရှိစေကျော်တဲ့အွယ်မှာလည်းပဲဆိုတော့တရားအပြင်တရုတ်ဆောင်တစ်ယောက်ဖြစ်ပါကျော်ညာတွေကိုလက်ခံရှိုက်ကူးနေတာဖြစ်ပါတယ်ဂီတနဲ့ပတ်သက်လာရင်
Nagira Pibare, Mila Tazingaro, Tambo, Nagamuli, Tanupide, Nayumulia Jango, the Chinji Tangira Pibi, Arimuli Jango, Tumago, the Chadilla Bido, Tiso Gera Lupiovare, Mila Tazingaro, Tangabi, Nubinane, Patalai, Pami Tujo Dudia Pibare, Celebido, Mama Sound at Dudu, Clad Debi, Piagani, Wai Midmiji, Midanu Jango, Tensa Pijamare, Mama Sound at Dudu. Why made the beach in Midanugaro? She may now be made the beach left Chibido. I'm your mood ago, she select the internet of Chibare. Lashimaro, Tilsam Midanuga, Nubina, Lodi Chogu, Shena Tavi, Midazunetu, Pibio Papa, Pietanira Chibare. Dinimaro, why made the beach in Midanuga? Mama sounded to do. Glad to be a young candidate, Polidigo, Timbi Lara Chibare. Celebido, my son's cat, Gwene, to my head, to that larigo, Tokia Lare, Tio Sound, Nidwe Yuang, Jango, Tinsep, Pijamare. Tio Sound, Nidwe Yuang Garo, Tisya Gonde, to my head, Muyari Nedu, Brita Digo, Pansa Tabido, Sagarima, Gonzo, Tio Sound, I get it, Dreja, Brita Digo, Chicken, Api Mugo, Dini Dai, Kaima, Piwa, Yashi, Tadu, Chibare. A good mama, Sweeno, Tio Sound, Nidwe Yuanga, Saka Gwene, to my head, to that larigo, Gulu, Tokia, Nakibare.
ဆလဘီတော့အနုပညာအလုံးလုံးရင်းနဲ့ခင်မင်ခဲ့ကြတဲ့အနုပညာညီမာတွေနဲ့မထင်မှတ်ဖဲနဲ့တွေ့ဆုံခဲ့တဲ့တယောက်ဆောင်လာမျိုးတင်စာတွေအကြောင်းကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်လာမျိုးတင်စာတွေကတော့ပြည်ထောင်တဲ့တယောက်ဆောင်ချက်တွေနဲ့ဒုတိယစကောင်းနေမှာအကောင်းဆုံးတယောက်ဆောင်နိုင်ခဲ့တာတွေကြောင့်ပြည်သက်တည်ရဲ့အပြစ်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။သူမကတော့အခုခါမှာဆိုရင်
ပြည်နယ်နိုင်ငံကမတန်ဆွမ်းကောင်းလေးတယောက်ဟာနိုင်ငံတော်ကပဲနေစဉ်ပုံပြချင်းများတဲ့အထိအောင်မြင်ပြီးတော့လေးစားရသူတယောက်ဖြစ်ပါတယ်။ သူရဲ့ငယ်စဉ်ဘဝကစိတ်နာစရာကောင်းမှုတွေဟာတာမန်လူတယောက်အတွက်ဆိုရင်တော့ရုပ်ထက်နိုင်ပုံဖြစ်နိုင်ပါဘူး။ကောင်းလေးဟာအသက်သုံးနှစ်အရွယ်နေအိမ်မှာစိတ်မနှက်သူတဦးရဲ့ရှမ်းကမှုကြောင့်မိခင်နဲ့မှဖြစ်သူလို့ကိုဆုံးရှုံးခဲ့ရပြီးတော့ကိုယ်တိုင်ကလည်းခြေထောက်တစ်ဖက်ကိုဆုံးရှုံးခဲ့ရပါတယ်။ဒါပေမဲ့ကောင်းလေးဟာယူတူဘာတဦးဖြစ်လာပြီးတော့အောင်မြင်လာခဲ့ပေမဲ့ရရှိလာ
ဖက်ရှင်နဲ့ကျွေးကြမိခချင်းစရာကောင်းလို့တဲ့ဝင်းမုံရွှေရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မင်းသမီးကြောင့်ဝင်းမုံရွှေကတော့နုပညာလောကမှာအကယ်မီဆုနှစ်ဆုကိုရရှိထားသူဖြစ်ပါတယ်။ပြည်ပမှာပါအောင်မြင်ကြကြနေတဲ့ဝင်းမုံရွှေရဲ့နုပညာဆန်းဟာဆိုရင်အခုချိန်ထိပုံမတောက်ပါနေတာဖြစ်ပါတယ်။ရွှေကိဟာအသက်30တနှစ်အရွယ်ဖြစ်ပေမဲ့နုနယ်ပြိုပြင်းမှုတွေကတော့ပြင်းပြင်းထန်ထန်ပါ
ဒီကြားတဲ့ပြည်သက်တွေအများပြားလေးရှိပြီးသူမရဲ့နှုတ်ရှားမှုတိုင်းကိုစောင့်ကြည့်အားပေးနေတာဖြစ်ပါတယ်။ရွှေကိကတော့လူလေးကလည်းနာတယ်လို့စိတ်ထားကလည်းဖြူစင်နေသူတွေပါပဲ။သဘောကောင်းပြီးဖော်ရီကမြန်မာနာကိမဲ့လို့လည်းသူမကိုလူတိုင်းကကြည့်ရတဲ့အထိလူချင်းလူခင်ပုံများခဲ့ပါတယ်။ ရှိကေရဲ့တာရီကတော့အပြစ်ဆိုပဲမရှိလားအောင်လုပ်ခဲ့နေတာဖြစ်ပါတယ်။ခေါင်းဆောင်ချေဆောင်အရန်လှပတဲ့ရှိကေကတော့အခုဆိုရင်ဖြိုးပွဲဥပွဲပေါ်တဲ့ကြောပြင်းလေးကအတိုင်းသားပေါ်နေပြီ။ဆွဲဆောင်မှုရှိရှိလှပနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့နှာပွင့်တော်မူမဲ့ဖျားဆယ်စုမှာအရိမရိယမြတ်စွာဘုရားကနေစတင်ရေးတွေ့မယ်ဆိုရင်ချားစုများရန်သိမှုနှင့်မြတ်စွာဘုရားလောင်းဟာမိမိဖြစ်တယ်လို့မန်
ပါဝင်ရတဲ့ခန်းကနေတယ်ဒါပေမဲ့အရေးကြီးတဲ့အစိပ်ပိုင်းကပါဝင်မြင်စွာပြလာဟာအဘဲသို့သောပုဂ္ဂိုလ်ဖြစ်နေပါလိမ့်မည်နိအဘုံဆရာတော်ဖျားကြီးထိုင်းနိုင်ငံမိုင်းအောင်ကူမှာပထမအကြိမ်၃နှစ်၃လ၃ရက်ဒိဋ္ဌာန်ထွက်တဲ့အချိန်မှာဟောကြားခဲ့တဲ့တရားတော်ကိုပြန်လည်ဖော်ပြပေးကြပါမယ်၃နှစ်၃လ၃ရက်ဘာဝနာပွားများလာတာဘာတစ်ခုမှမရသေးဘူးဘာတစ်ခုမှမမြင်သေးဘူး တရားဓမ္မပဲတွေ့တယ်ကိုကိုကိုပဲတွေ့တယ်လောကပဲတွေ့တယ်နာမည်တွေ့တယ်သင်္ခါရပဲတွေ့တယ်ဘာတစ်ခုမှမအောင်မြင်သေးဘူးစုရတော်တာပန်တက္ကထာငံအနာဂံဂျဟန္နာမအောင်မြင်သေးဘူးဘာတစ်ခုမှမအောင်မြင်သေးဘူးတရားဓမ္မပဲတွေ့ရတယ်တန်ဝေကရတယ်စိတ်ကိုပို့ပြီးကောင်းမွန်လာအောင်ထိန်းနိုင်တယ်မိမိရဲ့အကျင့်စရိုက်ကိုကြောင်းရတယ်မိမိကိုယ်ကိုနည်းကျင်ရတယ်မိမိကိုယ်ကိုမလေးကျင့်တဲ့သူကအသက်တရ
အရိမရိယာမြေစာပြာကနေရှိတွေ့ရင်ချောက်စုမြောက်ဖြစ်မယ်ကြောက်အောင်မယ်အခုချိန်မှာစုတ်ခေဖြစ်တဲ့အများစုအခုတို့စိတ်ဖြစ်တဲ့သူကနှစ်ပုံရှိတယ်ခုတို့စိတ်ဖြစ်တဲ့သူကတဘုံပဲရှိတယ်တဘုံတော်မှနေပါတယ်ငရဲသွားတဲ့သူကရမ်းများတယ်ပြိဿံမွေးနွားမွေးတို့ပါပဲနိဗ္ဗာန်သွားတဲ့သူကနွားချူလောက်ပဲရှိတယ်အဲ့ဒါကြောင့်မလွယ်ကူဘူးလူတိုင်းမှာပေါ်ရစေရှိတယ်ပြုလုပ်နိုင်တယ်ဓမ္မက
ပါမီပွားများကြရတဲ့အရာတွေကိုပြန်ပြီးနှိုးဆွမှာဒါနတိလနှက္ခမတင်ညာဝိရိယခန္တီသစ္စာဒိဋ္ဌံမေတ္တာဥပေက္ခာပါမီကိုလောကပါမီရှိတယ်ဘောရိစိတ်ရှိတယ်ဒါပေမဲ့အတော့မတူတတ်ကြဘူးမမြင်တတ်ကြဘူး ငါကလေးကိုအာကာသမှာပြန်နေပြီမဲ့အာကာသမှာမသိဘူးငါကရှိတယ်မှာနေတယ်ရှိမတွေ့ဘူးတိကောင်ကမြေကြီးမှာနေပြီးမြေကြီးကိုစားတယ်ဒါပေမဲ့မြေကြီးကိုမတွေ့ဘူး
ဥရေကဒုက္ခနဲ့နေတယ်ဒုက္ခမှမတိကြဘူးဒီလောကကြီးမှာဒုက္ခကလည်းဘာမှမရှိဘူးမဲမနေကြနဲ့တခါတကမပေါင်းတို့မကြခင်မှာတည်ပြီးခွဲခွာကြရမယ်ဒီလောကကြီးထဲမှာဘယ်သူမှကြည့်မနေဘူးရှုံးနံကမတည်မြဲဘူးဒုက္ခဖြစ်တယ်မတည်မြဲတဲ့အရာတိုင်းကဒုက္ခပဲဒုက္ခဆိုတဲ့အရာကကိုထိန်းချုပ်လို့မရဘူး ယူစာလေးနဲ့ဆွဲလန်းလေးရာရှိတယ်အဲ့လေအလိုဝင်စားတာတွေကတော့ကျွန်တော်တို့မမွေးခင်နေရလည်းရှိတယ်အဲ့လေအကြောင်းအရာတွေယူစာတွေဆိုလည်းအဲ့ပေါ်မှာတုတ်တက်လို့တော့မရဘူးပေါ့အဲဒီပေါ်ဟုတ်တယ်မဟုတ်ဘူးဆိုတာကျွန်တော်တို့လည်းမသိနိုင်ဘူးဘယ်သူမှလည်းပြောလို့မရဘူးဟုတ်ချင်လည်းမဟုတ်ဘူးပေါ့ကျွန်တော်တို့လိုပဲသဘောထားပါလေမင်္ဂလာပါရှင်ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေ
ပြင်ခဲ့တဲ့အမျိုးပညာရှင်တဦးပဲဖြစ်ပါတယ်။မြို့ပြလွန်လာကြောင့်သွားတည်တည်လေးနဲ့ကိုကြာနုလိုတာပြိတ္တတွေကချစ်စနုခေါ်ကြပါသေးတယ်။မြေမောကွန်ဟာနှလုံးလားလူမိုက်ကနဲ့အမျိုးသားဆက်ဆောင်စုတို့ထိုက်ထိုက်တန်တန်စကူရရှိခဲ့ပါတယ်။မြန်မာပြည်ရဲ့ထိတ်တန့်မေးသားတွေထဲမှာတဝအပါဝင်ဖြစ်တဲ့မြေမောကွန်ဟာလက်ရှိမှာပုံမှန်900ကြာကြီးနဲ့130ဆူခံထားရတာကြောင့်ပေကင်းရလွန်မြောက်နေမျို
ပေါ်ပြူဟာတခိတခါလေးကအောင်မြင်ခဲ့သူတဦးဖြစ်ပြီးအနုပညာလောကမှာဝါယင်သူရှင်တို့ဟာတာတိဦးဆောင်ကြီးတဦးလည်းဖြစ်ပါတယ်ဒီလိုအရေးချင်းရှိတဲ့အနုပညာရှင်တဦးကြွေလွဲ့သွားလာကြအနုပညာရှင်တွေအားလုံးနှမျိုးတတ်တတ်ဖြစ်နေကြရတာပါဝါယင်အနုပညာရှင်ကြီးဖြစ်တာကြောင့်အနုပညာညီကိုမောင်နှမတွေအတွက်တော့အမှတ်တရကောင်များစွာကျင့်ရခဲ့ပါတယ်မင်းသားမင်းမောကွန်ဟာဘူဖို့ဖြူနဲ့ပတ်သက်ပြီးအမှ
ကျွန်တော်ပြေးလွှားနေတော့ကဥဖိုးဖြူနောက်ဆုံးကြွေးခဲ့တဲ့ထမင်းပွဲလေးကိုတရိယာနေစေပါလို့သူ့ရဲ့လူမှုကွန်ရက်ဆောင်ရွက်နာပေါ်မှာရေးသားထားတာကိုတွေ့ရပါတယ်။စနက်တင်စားပေးချင်တာတွေကတော့ကမ္ဘာအခြေစုံကျယ်လေးကြီးကိုပကံမျိုးလောကနာရာပေးမဲ့တောင်းဝင်မှာလာရောက်တည်လာနိုင်ရဲဆိုတဲ့အကြောင်းအရာတွေပါ။မြန်မာနိုင်ငံဟာထူးဆန်းအားအော်ပေါ်ရာတွေပြည်နယ်နေတဲ့နိုင်ငံတစ်ခုဖြစ်ပါတ
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးကြပါမယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတော့ဟေကင်းကျောင်းတောင်ကြီးကလေးလေးအိတ်နေတဲ့ခန်းကနေလောကနန္ဒာဘိမဲ့တော်ဦးရင်မှာကမ္ဘာအခြေစုံကျယ်လေးကြီးကိုလာရောက်လေ့လာကြည့်ရှုနိုင်ကြ။လောကနန္ဒာဘိမဲ့တော်ဦးရဲ့အုပ်ချုပ်ရေးမှုကပြောကြားထားတာပဲဖြစ်ပါတယ်။ ကမ္ဘာရှာပါကျယ်လေးတွေကို2019ခုနှစ်ကတရားမဝင်ကုန်သွယ်မှုတွေတော်လေးပြုလုပ်ခဲ့ကြပြီးမှအဲ့ဒီတရားမဝင်ကုန်သွယ်မှုတွေကဖမ်းဆီးရမိခဲ့တဲ့မြန်မာကျယ်လေးအထိ၄၀တကောင်အမအကောင်၄၀ကိုပကံမျိုးလောကနန္ဒာဘိမဲ့တော်ဦးရင်မှာခြံလောင်စနစ်နဲ့မွေးမြူခဲ့တာဖြစ်ကြောင်းသိရပါတယ်။မြန်မာတိုင်းနိုင်ငံထဲမှာသာရှိတဲ့ရှာပါမျိုးစေ့ကျယ်လေးသားပေါင်းတွေကတော့ နေရင်ဒေတာတွေကိုပြန်လည်လွှတ်ပေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတရားမဝင်ကုန်သွယ်မှုကလည်းဖမ်းဆီးရမိခဲ့တဲ့ကျယ်လေး84လေးကောင်နဲ့ကျယ်လေးမတကောင်က22နှစ်အကြာဖြစ်တဲ့အခုနဲ့2029နှစ်မှာတော့ကမ္ဘာမှာရှိတဲ့အကြီးဆုံးကျယ်လေးဖြစ်မှတ်တမ်းတင်နိုင်ခဲ့ကြ။အသက်အာဖြင့်တော့27နှစ်ခန့်ရှိမယ်လို့ကျယ်လေးတွေရဲ့ကြောပေါ်နှစ်စဉ်ထွက်ပေါ်လာလေးရှိတဲ့လိုင်းတွေကိုရေးတွက
Jogon Alia, Lisa Connet Tatama, She Centimeter, Jogon Ani, Those at Nitama Connet Centimeter, She Gwen Alia, Lisa Centimeter, She Gwen Anna, Nasa Connet Centimeter, Ami, Nasanga Tatama, Ma Centimeter, Alita, Sashi Kilogram, Those are good Tatama, Chow Gopa, Sate Tatama, Tonya, the Bound Shiwi, Tujaja Ani Negaro, Jelly Magia, a beauty pitch of the hour. Selecting Sapijanarigaro, go out the Kuma, Bilani AD Taye, Winwe Shaga, the Mipiatugo, Boya Pina de Tia Pietate, Bamu Pigi, Parkin to Jango, Tinsa Pijamare, Philippine Nanga, a dead Lisa Guni Ejwe, Parkin to her, the Mipiatugo, Boyare Ati, Jangta Pijanaja, Nepal Nasa Joja, go out Kuma, Golden Gochado, Winwe Shagabare, Parkin Pitugaro, a dead Gilavi Pibi, Lilani Bilani AD Gute Sawyama, Chirau Diha, Matama Robe, ဒီမန်ရွေးနေနေပြီမဲ့အလောက်ကနေအနာယူခြင်းမျိုးမရှိပဲတယောက်တည်းဆင်းရဲဒုက္ခခံပြီးသမီးကလေးရဲ့ပညာရေးအတွက်ဦးစားပေးခဲ့ပါတယ်။ဖခင်ဖြစ်သူဟာတခြားသောမိဘတွေလိုကြောင်းစောထွက်ခိုင်းပြီးအလုံးဝခိုင်းနိုင်မှုမပြုလို့ရတဲ့ဒီလနဲ့အေးဒီထမ်းရတာကြောင့်ချွေတလုံးလုံးဖြစ်နေခဲ့ပြီးမဲ့သမီးလေးရဲ့အနာကမှာပင်မပန်းမလုံးစားရတဲ့အစားကိုသာကြိုးစားသင်ယူခိုင်းပြီးလိုအပ်တာမှတ်သမျှဖြည့
ဆလတ်တင်ဆက်ပေးကြတာလေကတော့လွန်ခဲ့တဲ့ဆယ်နှစ်ခန့်ကမတည့်ရုံတမဲဖြစ်ခဲ့တဲ့သူမှာကိုကေတင်ပေးခဲ့တဲ့အမျိုးသားကိုတွေ့လိုက်ကျေးဇူးတင်စွာနဲ့အမြဲနှူးညံ့စွာပွေဖက်ပေးခဲ့တဲ့ချင်းသိမ်းမကောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မကြာသေးမီကဒရိုက်ဆန်ထိန်းသိမ်းတမန်မျိုးသားတဝဟာ၎င်းရဲ့စာကမြင့်ရှိတဲ့နှူးညံ့သိမ်းမှုနဲ့ချင်းသိမ်းမကလေးကမနက်ခင်းတိုင်းမ
Bajaw le soe yin do video re ma shi de saya tat tan le thu ja de lakaw lo ye nau chu ga lu ta re a pyin tra san le go che che mit ta su ra ga ka ba ji law shi de su ra go pya ta ni ba de sa ka ga chano go tu ye che song ta nge chin lo ta mat tha paw ya de tu ma ga chano go ji ma de pwe phat mu pi ya da na tat ba de pwe phat mu dai ha le tu ma ga aim mwe chaung le kaung lo ba de ကျွန်တော် account ကို ပတ်သက် ပြီးနေ တဲ့ တော့ စကားက ကျွန်တော် အပေါ် ဘယ်တော့ မှ ရန်လုံမှု မပြု ခဲ့ ပြီမဲ့ ကျွန်တော် လည်း သူမ အပေါ် ကြီးမားတဲ့ လေးစားမှု ရှိ ပါတယ် ဒါကြောင့် ကျွန်တော် က တခြား သူ နဲ့ အရန် ကွာ ခြားတာ ကို သူမ သိ နေတာ သိ ကြ ပါတယ် လို့ ၎င်း အမျိုးသား က ပြော ကြား ခဲ့ ပါတယ် ၎င်း နဲ့ စကား တို့ က 2012 ခုနှစ် မှာ စတင် တွေ့ဆုံ ခဲ့ ပြီ ၎င်း တို့ က အကောင်း ဆုံး အချိန်တွေ လည်း ရှိ ခဲ့ ပါဘို့ အခု ဆို ရင် စကား က အလွန် တန် မာတဲ့ ချင်း သေး မှာ တကောင် ဖြစ် လာ ပြီ ဆို ပြီမဲ့ ၎င်းကိုသူမကိုရှာပွေတော့ကစာကဟာရှက်သားအရွယ်လောက်သာရှိပါသေးတယ်။စာကကိုပြန်လဲထူထောင်ရေးကြရမှာမူခွာခဲ့ပြီမဲ့မိခင်ကမွေးပြီးပြီးချင်းမှာပဲသူမကိုညှင်းပယ်ခဲ့တာကြောင့်သူမဟာချွတ်တက်မှုတွေကြားကနေမသိရုံတမဲအသက်ရှင်ကျန်ရခဲ့တဲ့တကောင်တည်းသောချင်းသေးမှာပဲဖြစ်ပါတယ်။ထို့စင်မှာအဲ့ဒီအမျိုးသားကစာကကို ဘော့စ်ဝါနာနိုင်ငံမှာရှိတဲ့မော်တီစာဝိုင်းလိုက်ဖ်ပရောဂျက်နဲ့ဘူတဲတီထောင်တာတဲ့တော်ရန်ဒရိုက်ဆန်ထိန်သိမ်းစင်တာကိုခေါ်ဆောင်လာခဲ့ပြီးအဲ့ဒီနေရာဟာလည်း၎င်းတို့ရဲ့ကြီးကျယ်ခံတာတဲ့ခင်မင်းရင်းနှီးမှုစတင်ပေါက်ဖွားရနေရာဖြစ်လာခဲ့ပါတော့တယ်။စာကကတခြားချင်းသေးမှာတွေထက်အရန်ထွားပြီးအကောင်ကြီးလို့နေတဲ့သူမကအံဝစရာကောင်းတယ်ကျွန်တော်သူမကိုသွားကြည့်တဲ့အခါတိုင်းသ
လေးရွှေကကလေးမွေးတွေနဲ့ပထွေးရဲ့ရက်စက်ပုံလေးတွေကိုတင်ဆက်ပေးကြပါမယ်။တမီးလေးရဲ့ငားရင်တွေကြိုးရစီရဲ့ကလေးအွယ်ကလေးကကလေးလာမွေးတဲ့လား။ညီတကအခုမှ73နှစ်တောင်ပြည့်သေးတာမဟုတ်ဘူး။ညီကတခြားမင်းသားတွေလိုတာမန်မမဟုတ်တာရဲ့။ညီကိုညီရောသိရဲ့လား။မွေးရပါဦးနောက်ရောခန္ဓာကိုယ်ဖွံ့ဖြိုးမှုပါအားနေတဲ့ဒေါင်းရောဂါတွေပါ။ညီလိုဘာမှမသိဘူးဟာကိုဘာတွေးလို့တွေးမှန်းတော့မသိတဲ့ကလေးလေးကိုခွေးစိတ်ပါပဲတစ်ခါနှစ်ခါအခါခါစော်ကားတဲ့သူပါလေညီပထွေးတဲ့။ငါတို့မှတော့ရှာကျုပ်အောင်တောက်ခေါက်ပြီးအန်ကျင်းနေုံမှတပါ။တခြားမတက်နိုင်ဘူးလေတဲ့။ညီမိကရောသူ့ရဲ့သမီးရင်းကိုသူ့ရဲ့နောက်ယောက်ျားကအခုလိုတွေလူမဆန်အောင်ပြုမှုနေတာတွေကိုမမြင်မျက်စိမကြားနာမသိစိတ်နဲ့ပဲနေရတည်းလား။အဲ့ဒီတော့ညီတို့အယူညီတို့ဒလိညီတို့အာနာညီတို့ရဲ့လူမှုရေးအပြည့်ပေးမှုတွေကအခုထိပေါင်ကျင်းနေကြသေးတယ်ကိုဟဲ့တမီးရဲ့ညီပိုင်ကိုစူးစမ်းပန်းစားခွဲမှုရတဲ့ညီရင်ကလည်းကလေးလူမမေကိုကိုသားတမီးကိုသွေးဆိုတဲ့အတွေ့လဲညီမဘယ်ရှိနိုင်ပါ့မလဲကိုကလေးကိုမြင်တိုင်းလန့်လန့်ပြီးအော်ငိုနေတဲ့ညီကိုပဲတနာရမလားညီမေကိုပဲဆဲရမလားညီပထွေးကိုပဲဆက်တိုင်တိုက်ခိုင်းရမလားပဲမင်းမသားပေမဲ့ညီကိုတော့ကလေးမမွေးစင်ကျင်တာအမှန်ပါပဲနိုးတပေါက်ကစားတဲ့သားသမီးတန်ရုံးစင်ဆိုတာလေညီရဲ့အစက်တမှာဖြစ်ပေါ်လာမှာမဟုတ်တာနောက်လဲဒီလိုတွေမဖြစ်ဘူးပြောနိုင်ပါမလားညီမေကိုရမှာညီပထွေးကအဲ့လိုထပ်မလို့ဘူးလို့အာမခံနိုင်မလားအကောင်းဆုံးတွေးပြီးညီလက်မောင်းတဲ့ကို၅နှစ်ခန့်ကိုဝင်တားပစ္စည်းလေးထည့်ပေးလိုက်ပါတယ်ညီရဲ့ပထွေးကောင်းစားဖို့မဟုတ်ပါဘူးညီကလုံးဝမပွင့်သင့်တဲ့ပိုးကိုက်ပန်ဖြစ်နေလို့ပါလို့ဆိုပါတယ်ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာလေးကတော့ဘီယာတောက်ဖို့ဟန်ပြင်းနေတဲ့သူမကိုလှမ်းပြောလိုက်တဲ့မိခင်ရဲ့စကားတခွန်းကြောင့်ငွေရခန့်ရေရခန့်ဖြစ်သွားတဲ့မင်းမော်ကွန်ရဲ့တမီလေးကြောင့်ကိုတင်ဆက်ပေးချင်ပါတယ်မိမကွန်ဆိုတာနဲ့တော်လန်ရေးမှာအာချိုးမှန်တက်ပါဝင်နေသူတယောက်ဖြစ်ပါတယ်။သူကတော့ထွက်ပြေးပုံဆောင်ရင်းနဲ့လွတ်မြောက်နိုင်မြေတစ်ခုကိုရောက်ရှိနေတာဖြစ်ပါတယ်။သူဟာຫນွေဦးတော်လန်ရေးမှာသူ့ပိုင်ဆိုင်နာတွေကိုဆွန့်လွှတ်ပြီးတော်လန်နေတာပါ။သူတွေမဟုတ်ပဲသူ့ရဲ့မိသားစုနဲ့အတူပါထွက်ပြေးပုံဆောင်နေရတာပါ။လွတ်ဖို့ကွန်ရက်ကနေပြီးတော့လည်းတော်လန်ရေးအတွက်စာလေးတွေတင်ပေးလိမ့်ရှိပါတယ်။မိသားစုလိုက်ထွက်ပြေးပုံဆောင်နေပြီမဲ့သူ့ရဲ့တမီးဖြစ်သူကတော့ဘန်ကောက်မှာကျောင်းတက်နေတာဖြစ်ပါတယ်။ရှင်းရက်ကလည်းသားငယ်လေးရဲ့မွေးနေ့ကိုအမဖြစ်သူကဘန်ကောက်ကနေဆွတောင်းပေးခဲ့ပါသေးတယ်။အခုမှလည်းသူမရဲ့ Instagram ကနေဘန်ကောက်မှာဘီယာလေးတောက်နေတဲ့ပုံတင်ထားရကနေ
အမေဖြစ်သူကစာလေးနဲ့ပြောခဲ့တာပါဆက်လက်ပြီးတော့နေစရာအိမ်မရှိတာကြောင့်တရားအောက်မှာအေခရရဲ့ဘဝကနေကျိုးစားအားထုတ်မှုတွေကြောင့်ပညာတတ်ဘဝရဖြစ်လာခဲ့တဲ့ကောင်းလေးကြောင့်ကိုတင်ဆက်ပေးကြပါမယ်ပြီးနောက်နိုင်ငံကလူငယ်တူကလူစင်ရကနေမွေးဖွားလာပြီးမော်မမချောက်ရှိတဲ့နဲ့အနည်းဆုံးသားဖြစ်ကဖခင်ဖြစ်သူကိုနှစ်နှစ်သားရွယ်လောက်ကဆုံးရှုံးလိုက်ရပြီအိုးအိမ်မွေးဘဝကိုရောက်ရှိခ
ဒီနေ့ကျွန်တော်တို့ရဲ့ကြောင်းလေးထွက်လိုက်တက်လိုက်ဖြစ်ခဲ့ရပါတယ်။တော့ဝင်းမြေကောင်းလေးဟာဆင်းရဲတဲ့ဘဝကိုစိတ်နာပြီးရုံထွက်နိုင်ဖို့အတွက်မိခင်စီကနေထောက်ပံ့ကိုတင်ယူတော့ပဲကိုယ်တိုင်းနေစားလိုက်လို့ပြီးတော့စာရေးစူးစမ်းတင်ယူခဲ့ရမှာထို့ကြောင့်ဦးကြောင့်နိုင်ငံသားပညာသင်ဆုကိုရရှိခဲ့ပါတယ်။ ဆက်ပြီးတော့ဧပြီဖူဆိုပြီးတော့စောဘာတော်တဲ့ချစ်သူကောင်မလေးသူစီပြန်ရောက်လာရင်ကောင်းပါပဲဆိုပြီးတော့ဝမ်းနဲ့လွမ်းဆွဆွာနဲ့ရှင်ဖွင့်လာတဲ့ညီထွန်းခေါင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ရွေးချယ်တိရစ္ဆာန်ညီထွန်းခေါင်ကတော့ပရိသတ်ရဲ့ချစ်ခင်အားပေးမှုတွေကိုရရှိပိုင်ဆိုင်ထားတဲ့ပရိသတ်ချစ်တော်အမှုပညာရှင်တစ်ယောက်ဖြစ်ပါတယ်။အခြေဆုံးတကယ်ချင်းနေဖြစ်တဲ့ကျော်
ပြောနေတတ်တဲ့သယောက်ဆောင်မိသားစုပါပဲ။ဒါကင်းမြို့တော်လမ်းကြီးမှာလည်းပြည်သူနဲ့အတူလမ်းမော်ထွက်ပြီးတော်လိုင်းလှောင်ရှားမှုတွေမှာလည်းအတက်တရောပါဝင်ခဲ့သူဖြစ်ပါတယ်။သူရဲ့ချစ်သူကောင်းမလေးဟာလည်းကိုဗစ်-19ကူးစက်ခံရတာကြောင့်အသက်ဆုံးရှုံးသွားခဲ့တာဖြစ်ပါတယ်။သူနဲ့ထပ်တွေ့နိုင်တော့တဲ့တမလွန်ကချစ်သူကိုတတိယလွမ်းဆိုပြီးအမြဲကုသိုလ်တွေပြုလုပ်ပေးရတယ်ဖြစ်ပါတယ်။
nak jalan lirik siaro, perhati jadi le TV dah pemaba, ni tu kanggaro. April Fool suviro, yang lain kau mabe sura saline. Cerita cerita itu atasnya liya biarle tu jenis ini lansok wanita tu ya senang ku siapa biarpia lagi barai. Selebihnya lumbu kau yang ku tahu biarpi tiada mungkin tu yang terasa ni yang cahmu kena seni yang kau nanti tulai suai cahaya liba biarpi mah tu yang terasa ni ku lumbu kau yang ku tahu biarpi tiada mungkin siang wei pakai mulia kena seni yang kau nanti domi nari lu. แต่ว่าเป็นวิจัยที่ได้ยินเพื่อสิ่งที่คุ้มเชื่อกับว่าลูกสาวแต่ว่าเป็นวิจัยเชื่อว่าเว็บไซต์ว่าไว้แฟนฟอนดีชาร์ดWWFกับแมชล่าต้องเสียเงินกับทุกอย่างแล้วมาเลยWWFเหี้ยอาชาไปสเปซสัญญาโชว์เหี้ยตุ๊ดตีตนะมาแดนนี่ชาร์ปีเกเรนนัทอมนัสเซนนัทอมนัสเซนจะคุณจะกล้าเลยเดี๋ยวมาครูรู้ตัวเองตัวเองสั่นนี่ทั้งคนเป็นสิ่งที่แต่ยามาเว้นช่างเว็บมือปมยาลาลับจะได้รู้สัวเลย ที่รู้ที่ยามาเว้นช่างชาวมือเรียนมาหรอแต่สิ่งที่รู้สั่นช่างชาวมือเรียนใส่ไปเรื่องของช่างชาวเรียนเนี่ยป้องกันตัวเองอย่างไรทารีพิสิอพยพช่างชาวเรียนเช่นนี้เอริเทก้าโตโมตุโบการ์โรกับอาเตวะมามิโอโตพิอากุยไนเน่แอนิเอชิเรนยูซิติพิเดรุทุบยันจะมาพบยาทาวาเร่ที่รู้ลูกคนยังคงต้องอยู่ตัวเองตัวเองสั่นเรื่องของที่ยามาเว้นช่างเวเร่ด้วย ชาวเน็ตตุลีฮะก็จะสิ่งมีชีวิตรู้สวยมูลและมีชีพเนียบเช่นเดียวกันWWFเนี่ยต้องมีชีวิตกับอย่างไรตัวเองตัวเองเนี่ยก็เอ็มวีตัวเองเนี่ยเพียงวิญญาณตัวกลางตัวเองก็สาตงตัวเองเนี่ยตัวเองเนี่ยเพียงสิ่งเดียวและวิชาหน้าเรียบเพียงต้องพิจารณาเรียบเพียงแต่ยังสิ่งเพียงต้องพิจารณาเรียบจงเสียใจยิ่งมาชีวิตตัวต่างดีมาตัวเองตัวเองเนี่ยเก็บมาหน้าเรียบเพียงลูกเนี่ยตัวเองเนี่ยจะกู้ใจช่วยกันเลยปูเพียงหลานเดียวแต่ WWFเนี่ยอาชาปัสวีดีตาเร่ตัวอย่างตัวอย่างอย่างช่างเวพากามุสัยยาสเวมุนยาสัยยาซีแมงกิงกาวซ่าช่วยมาดีเนี่ยทบยันจะมาพบยาทาวาเร่เดชิมาเล่WWFอันนี้เนี่ยยามานั่งเงาป่าเวอาชาปัสวีดีตาเร่มาตัวอย่างตัวอย่างอันนี้ก็ออนไลน์กันนี่แต่ยามเวยาวช่างมุดีตัวมีลาลาโกตัวพิบูดเวอติปิญญาปีรารีเนี่ยเปล่าเลยมุดีลูกสาวนี่เดือดทบยันทาวาเร่เช่ สำหรับเราตบ่าวชาติเจมูรีใจใจเย็นตีเต็นตีท้ายเดชาลีริกูพบยาเบจมาเร่มูรีมลุสิริมามูรีปอมยาเนบาร์เร่เนมาเล่ลายลายปอบีมูรีชาจาบาร์เร่มูใจใจเย็นตาลีโรมีเอาไปเบจมาเร่มูรียาชีเดข้าอายุกูเลเนพิจิยจีมาตัวรุ่งเช่นสามกามาบุสามกามเนมูรีฮะจีมาตัวรันบุมิชิบาบุมัววากูสานเงี้ยพิจิไลบ้า เมื่อไหร่เนาะซาลูมิอาบาบูซาเกาเนมัวซาทิโอเนเมื่อไหร่มิชิบาบูมัวโกเลเนพิจิโลตัวอย่างเปียงตายมิซาเกามาบู
สาก้าวเนี่ยหมัวยังไม่ยังได้บ่าวหมัวโบด้านเนี่ยเพื่อเด็กข้ามาอยากนั่งตัวเองเราไม่สายบ่าวสาก้าวเนี่ยหมัวเราไม่อยากนั่งบ่าวหมัวโบสายมาเสียจีเด็กข้ามาเนี่ยลายไม่สาก้าวบ่าวสาก้าวเนี่ยหมัวมันได้บ่าวถูกแต่เพียงเชื่อใจป่าเรื่องหมู่เรียไม่สาก้าวบ่าวสาก้าวเนี่ยหมัวเชื่อใจป่าเรื่องสีบ่าวหมัวเนี่ยชัวร์เสียไม่สาก้าวเนี่ยสาสาเรื่องก็เจ้าหิงอาทิตย์เจ้าอุคันทิ์เนี่ยพี่อาทิตย์โน้นยูมิวพ่อสิ่งก
หมดเนี่ยเนี่ยตัวละไม่สาดเดี๋ยวเชื่อจริงก็เปลี่ยนชีวาเลยโมเห็นไม่สาดเนี่ยชาดูดีก็รอเชื่อไปแท้กูก็ได้ไปเจอเด็กน้าไปน้ามอยู่กันมาเลยน้ามีสิ่งของใกล้ชัวก็ของอุ้ยเจเนชัวก็ชีดูดีไม่สาดเดี๋ยวโมเซ่พี่นี่ก็รอโมเซ่ได้ไปตัวเองที่เนี่ยสาบีอามาบ้าแต่ไม่ยังอยู่เยอะไปอามาเม่โมนั่นรู้ยังสิ่งกูได้ไปอามาบ้า ไม่รู้เขาพูดจีอะไรแต่มาตากันแล้วกูตัวบีตายไปวะจีอันนี้กูสาเนตัวบีชาวกูไปวะสาลีเปียนจ้าลาวาเลยเนี่ยที่เนี่ยพี่ยี่ปุ๊บปุ๊บนี่ตายไปเลยโมเดลเด็กสิการิกาคนไหนบ้างวันนั้นยองจามาโม่จะเข้าวายอย่างเงี้ยเป็นจีการิบ่าวเด็กเป็นยังโม่เลยกูเพื่อนอยู่บีเยสเซนเซบีที่เนี่ยจามาโม่พี่ยี่เนี่ยติงเงี้ยเรื่องนี้ดีจุลก้า กลิ่นเงี้ยกูจุยวันนี้มาสิเดตแต่ลงแต่เบี้ยเนี่ยเต้ากันนี่แล้วตอนนี้วันต่อเรื่องข้ามาทุเรศจ้าเสียนลาวาเลยว่ามูสุยามาจะเข้าว่ามูก้าโมบิโอสีเบลมาเลยทุเบเมโมโกแต่เด็กพิสิรินเนี่ยลงว่ามาทีบุตรีปีจะมาเลยสาเกาเนี่ยมูริการ์ก้าวยูโมโมเจตังเงียบโยโมตังโบโมเชโดเชเชริพยาบาลเลยพัตโตโมโมบิโอเนี่ยจะดูยูโมโมตาไปโมสักเวโมจาวเกโมชิรันชิโมนีโมบิโอเร โมบิวโมอ่อนเนี่ยโมยเทียมานั่นเองกว่าเรื่องสิ่งเราก็เปล่าละวะจะตามโมตบีโมมีเวโมว้าโมไก่โมเอโมซึ่งเจตโมเนี่ยเตยโมโมเจ้าเด็กพิโลกเดสาเรโมยฮะสาเกาเนี่ยโมยพิบาร์เนี่ยมาสาเกาเนี่ยโมยการอจะคุโมโมกงชาคุยเลโมเนี่ยน้าเชฟโมรู้ฮะมาสาเกาเนี่ยโมยพิบาร์เนี่ยถ้าเป็นตัวโชโมยฮะสาเกาเนี่ยโมยพิบิเมใส่เต็มสิ่งเดียวสันต์เต็มมาเสียสัตย์เต็มมาเลย ทีนี้ที่สับปีจีเนจางยาการอแต่ยังมีตาลีฟงฮะปีที่สามมูเนพันธุ์ที่ถึงเขยาร์สุดเจ้าอย่าลีวะแต่ต้องเสียงงานในเอเยตยังนั่งมีจีเมตาจอลีฟงฮะปีที่สามลูกบุ้งวิจิปิสิขันเกเรสุดสุดเจเนปีจีเสียดพ่อเย่พันธุ์ที่ถึงได้รับการลายาเรลูนายงานไปโชคดีซีซีทีวีก็สติมาลาสติยานิกาทบยังเกวาร์เร ลีสุเรตต้องจ้างงานในเอเยตยูสามีตาตัวกูมาจ้าที่เก่งกับพันธุ์ที่ถึงได้รับเดือดปีจีเยต้าพ่อเก่าเปลี่ยนจากเก็บมาเลยลีกับปีที่สามสิงห์เจนเจนตัวเก่าเก่าเวคันเก่าเรือทบยันจะมาพบยาทำมาเลยเชต้าพ่อเย่ทบยันจะมาโรมีตาเย่นั่นเป็นส่งกูพบยามาทำไปไหมนายงานไปโชคดีงานมีตาลีฟงพันธุ์ที่ถึงได้ขยายสุรากูดีพิวเก็บมาเลยอาทิตย์สิบกูรอทบพบยมตัวมาโวอีดีลีนั่นเป็นจีกูมาเดซี่ปราดางาณท้องนั่นเสร็จจากคนเอกเรือ แบรนด์แอมบราซาพิเศษลีเน่และด้วยโลกการมุอาโลโกและส่งตลาดดาบพิเศษตอนนี้เรนี่ยาวไปมาพิจารณาเกี่ยวกับอะไรตอนนี้สิ่งกุมนี้เนี่ยเดียวใจสิ่งกุมนี้นักอุปการเวแต่ช้ากุมมาจะเสียดีกันเลยตัวเนี่ยและด้วยโลกการนาริกุเชื่อสายไหลไปเลยยิ่งสารโลกุมีเป็นสิ่งข้างหน้าเดียวอุเรียจะเดียวมุ่งพิวิปมาอาพิเศษเสกันในสังเกตจากพันธุ์ที่ถึงขยับไปเลยเปียบุกับเตี้ยมาพิเศษง่ายจะทำมั่งหูเอริแทนในไหนมาเลยเดียวพิวิโลกามาอคุณชาวนาก สาบิโร่เรื่องนี้จะยังสกามุทีโชคดีบุญยาสวาสีเนตมาพิจารณาหมู่เลเวปาวิลาเกวาร์เรปีจีเอชินเจมูอานาบายนิกาอุบลีกุชูบังเดตามามโฮลูจิวิสัยาแตมูเปียบยาเรปลูกชอบีตมามโซลูกิญาลงแอนิลูกุมียาอังตามีเปเปโมปีเกเรเนกาญชาเกวาร์เรเมตาลีฟงฮะสากาสเนนีมาเนเซนเจบานิเรซิซิทีวีเอเมตออเดฟเฟสติเวมา ปาวินเตซาบุลูกทากีราวาลีฟงฮาเซนเดอร์เนชูเชงกามยาพยามาปาวินเตียวสังทาร์เรนเมจิเมตาเดียบเจปาร์เรตังกุริยาในงานเย่สไตล์ไอคอนอเวสุโกยาชิทาร์เรตูเรโตเตียวเตียวสังเล็บเจปาร์เรปีเกเรเนกาตัวฮะเดปไปโอนิยา โยชิงกามาเตียวตัมราฮะมอสิโดพิเนเตียวสังเกวาร์เรตุเยสเลนด้วยเตเดเปรกากาเลจงลากามาซาเตทอลเลปยาตาเกบิดอราพิบาร์เรติกเนติสเปจิเนจางยาการอตุมาเอโกพิเนไลเอชิโรมฮอดอเวเนโจโซเมตุชินีบิพิเตจังเปรตะโกทอจานาเรอิเมตุจังโกเจนสเปจมาร์เรอนุกิญาเลจาวดิชาวมาอามิมุตเนียยายุทานายเน
Mitami imia tu garo, a kulashi chema, a biojino rang, ten sabido, kong ni jamawi. Mitami imia tu garo, make lay rang, ajaya laa, la pare, canago, lago, by side tado pibi. Tumako rangali, niching any, mamma, pulo, nibon gule, to my lumoko, yes, samyanama. Breta gene, satan piang, debinira, pibare. ညတူကတော့မြန်မာဆလန်တွဲတွေထဲမှာလေကြာရနေရာကပါဝင်တယောက်ဆောင်နိုင်ပြီးတော့အခုလက်ရှိအချိန်မှာအင်းမြတ်သူဟာမြန်မာနိုင်ငံရှိနေပတ်သက်လို့လေပြည်သူတွေနဲ့အတူတသားတဲ့ရှက်တီကဲလို့လေပြည်သူတွေကပြောတယ်လို့တချို့ဝေဖန်သူတချို့ကလည်းစစ်တပ်ဘက်ကိုလူတွေလုပ်ပြီးထောက်ခံတဲ့လူတွေတရင်တွေထွက်လာခဲ့ပါသေးတယ်ဒါပေမဲ့လေသူမကတော့ဝေဖန်မှုတွေကိုဖြေရှင်းချက်ပေးမလာခဲ့ပါဘူးသူမရဲ့တနေ့တာလှူရ
ကျောင်းရာကတော့နှင်းကင်းကြောင်တော်ကြီးကလေးလေးအိမ်ပြန်လာရင်ကျောသူရှိနေပြီလို့ရေးသားထားပြီးသူမချစ်တဲ့ခွေးကလေးနဲ့အတူရိုက်ထားတဲ့ပုံလေးတွေကိုတင်ပေးလာတာဖြစ်ပါတယ်ဆက်လက်ပြီးတော့မီဒီယာပေါ်မှာဓာတ်ပုံဆရာမတူရဲ့ပုံပုံကြောင့်လူသိညာလာခဲ့တဲ့အပွားလေးကြောင့်ကိုတင်ဆက်ပေးကြပါမယ်မြေထောင်လန်းတဲ့လူနေများတဲ့နေရာတွေမှာစွပြည့်ပူကွန်ပလုံးလေးကောက်ပြီးတော့ဘဝကိုရှုံးကန်နေတဲ
ဒီကနေ့ကျွန်တော်တို့ကတော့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 ဒီကနေ့ကျွန်
ဆလပီတော့တိုင်းလမမှာမျက်နှာမငယ်ဆင်မင်းကြီးအောင်ဂယုဆိုင်ကျင်လာတဲ့ချစ်ခင်မော်အတွက်မတ္တရာမွေးနဲ့ဆူတောင်းစကားပြောလာတဲ့ချမ်းချမ်းကြောင့်ကိုတင်ဆက်ပေးကြပါမယ်။အစောရောချမ်းချမ်းကတော့မေလိုရီဝတ်တချင်းစုပြန်ပွဲမှာပါဝင်ရှိပြရင်းနဲ့နိုင်ငံကျော်ဆူရိုတယောက်ဖြစ်နေပါပြီ။ချမ်းချမ်းဟာကုဆိုရင်တော့သူမရဲ့ခင်မွန်ရှိရာအီတလီနိုင်ငံမှာနေထိုင်ရရှိပြီ။သူမနဲ့အတူတူတမီလီ
Tumaye, Tamilere, Puakova, Lojonze, Kemo Pietu, Winnie Sumogang, Tangpira, Tuyamare, Tama Chiaredu, Puaye, Ledwebose, Roma, Tamago, Sisi, Yamelode, Jajabang, Ledwebogang, Gina Bare, Bahama, Tamlu, Tamilere, Tamago, Lojonsevo, Tamago, Tama Yuji Mushia, Niara, Pave, Tama Lolo, Abe, Nathita, Deta, Tama Kuari, Shilare, Yoshin's Yakone, Winnie Madi, Nahne Baumyaswa, သမီးလေးတွေမိတ်ဆွေတငယ်ချင်းပေါင်းများစွာချစ်ခဲ့သူပေါင်းများစွာနဲ့အတူမိသားစုနဲ့အတေးကအားကိုရတဲ့ရှားရာကိုကိုကြီးထောက်ပံ့ပေးနိုင်တဲ့ယောက်ျားကောင်းယောက်ျားမြတ်တယောက်ဖြစ်ပါစေ။ထောက်ရမြင်ချင်ပါတဲ့ချစ်ကြီးကျမမှာဘာမှထွေထွေတူတူပေးစရာလက်ဆောင်မရှိပေမဲ့ကျမကတခုလုံးကိုလက်ထဲပုံအပ်ထားပေးလိုက်ပါရနော်။ကျမသိချစ်ပါတယ်လို့နေတိုင်းပြောခွင့်ရလို့ကျမကိုသိချစ်ပါတယ်လို့မနက်တိုင်းနန
ချမ်းချမ်းကတော့သူမနဲ့လူမျိုးချင်းမတူပေမဲ့နှလုံးသားချင်းထပ်တူကြတဲ့ခင်မောင်ကြောင့်နေရတိုင်းမှာစိတ်ချမ်းသာပျော်ရွှင်နေရတာဖြစ်ပါတယ်။ချမ်းချမ်းတို့စနီးမောင်နဲ့နေရအခုလိုပဲတက်ဆုံးတိုင်းချက်သွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ ဆက်ပြီးတော့အမတရားကိုယ်တိုင်လက်ခံပြီးတော့ပြည်သူနဲ့တို့ရက်တီခဲ့တဲ့ဆိုတော့အာဇာနည်ရဲ့ကိုယ်နာရှိစေခြင်းတနခါချက်သူနောက်ဆုံးရင်ခွင့်ကြွေးပါစေဘသူမှမကောင်းဘူးရှင်းပြခွင့်ပေးပါရွှေလေတိုင်းဟန်နေရှင်ရလေးယူမျော်လင့်နေမယ့်စားတဲ့တခြင်းတွေဟာလူလက်ပိုင်းကနေတက်စင်လူငယ်ပိုင်းပြည်သက်တွေပါမကျဆင်းဝင်ပြန့်နှံ့နေပြီးတော့အချိန်မီအားပေးမှုကောင်းကောင်းရရှိနေစေဖြစ်တဲ့တခြင်းကောင်းဖ
ကျောင်းရာကတော့နှစ်ကြီးကျောင်းတော်ကြီးကလေးလေးအိတ်နေတဲ့ခန်းကြီးရလို့ဆိုပါတယ်။မိရင်းကတော့စာနေမျိုးညွတ်ဖြစ်ပါတယ်။ပညာရေးချင်းကတော့စေတန်းဖြစ်ပါတယ်။ရှစ်တန်းကိုရဲ့ရွယ်ကလေးကရက်ွက်ထဲကပွဲဒီမှာအပြိုလိုက်ဆိုခဲ့ပြီးတော့အပြိုကနေအတီးဖြစ်လာခဲ့တာလို့ဆိုပါတယ်။ငငယ်လေးကလေးက အနုပညာကိုဝါသနာပါလာခဲ့ပြီတိတဆရွယ်ကလေးကတချင်းနေနားထောင်တက်လာပြီလို့အာဇာနည်ကဆိုပါတယ်ညီမတန်ကကြီးမှုကျင်းပါတယ်ဆိုကြမယ်ပြောကြမယ်ဆိုတဲ့ဆိုတော့ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့အဲ့ဒီပြိုင်ပွဲမှာနှစ်သိန်းစုရရှိခဲ့ပေမဲ့လည်းပရိသတ်တွေကဆိုတော့အာဇာနည်ကိုစတင်သတိထားမိခဲ့ပါတယ်အာဇာနည်ဟာနေစိမ့်မှာအလုံးလုပ်ခဲ့မှုပြီးတော့နောက်ဦးလေးတွေကတင
ကျွန်တော်လည်းဆက်လက်လို့ကတချင်းတွေရှိတာပြီးအာဇာနီကတော့တည်ဆုပ်ဖြစ်ပါတယ်တချင်းစေဘောပါဝင်ပြီးတော့ဩစတြေးလျရဲ့ရှုစားတဲ့တချင်းတွေဟာနာမည်ကြီးခဲ့ပါတယ်အာဇာနီဟာသူ့ရဲ့အတန်ပါဝင်အကောင်မှုတွေကြောင့်ပြည်သက်ကတစားတစားတပေါ်ကျနှစ်ချိုင်လာခဲ့ပြီးတော့နာမည်ကြီးလာခဲ့တာပါအများစုဟာယောက်ျားလေးပြည်သက်တွေဖြစ်ပြီးတော့အာဇာနီဆိုရင်တော့အသေးဆွဲနှစ်ချိုင်ကြာတာအားလုံးသိပါပဲအ
ပြည်သက်တရအပြစ်မှုကိုလည်းတခဲနဲ့ရရှိပိုင်ဆိုင်သူဖြစ်ပါတယ်။အာဇာနီဟာပြီးခဲ့တဲ့အာဏာသိမ်းမှုဖြစ်စဉ်ဒီမှာတထက်ကြွကြွနဲ့ပြည်သူတွေဘက်ကနေပါဝင်ခဲ့တာကြောင့်စစ်ကောင်စီကထုတ်ပြန်တဲ့900ကြာပုံမှန်နဲ့130ခန့်သာရပြီးအခုချိန်ထိအမှန်တရားပတ်မှာရပ်တည်နေစဉ်လည်းဖြစ်ပါတယ်။အာဇာနီတရားပြောကြားကောင်းတဲ့မိသားစုနဲ့အတူအောင်မြင်မှုများစွာဆက်လက်ပိုင်ဆိုင်နိုင်ပါစေလို
ဘာလို့ဒီချက်ပို့ပြီးတော့ဆက်စားရသွားရလာတာဒီစိုက်ပြီးတော့ကျွန်တော်လည်းပြောထားပါတယ်ဘာလို့ပါလဲစိတ်ပူပြီးတဲ့လူတွေဘာမှမဖြစ်ပါဘူးကြွလိုက်ပါအာစိတ်ပူပြီးတဲ့အားတွေတမီးတွေအားလုံးဘာမှမဖြစ်ပါဘူးလို့အားလုံးเนาะစိတ်ရချမ်းသာတာတွေပြပါတော့ဘာမှတော့နေတဲ့တကယ်လေးနဲ့မိုးတဲ့လူတွေတောင်းလေးသေးပါပဲလို့ဒါပေမဲ့ဆက်စားရဒီစိုက်ပြီးတော့စိတ်မပြေရောဒီဘာဘာကိုချစ်ခင်တဲ့လူတ
ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့စိုက်ကယ်စီလံသွားနေရင်းနဲ့ခန္ဓာကိုယ်တစ်ချမ်းလုံးဖြတ်တိုက်ခံရတဲ့ဆိုတဲ့ခေရနာဆိုးကြောင့်ကိုတင်ဆက်ပေးကြပါမယ်ခေရနာဆိုးကတော့တပွိုင်းမြန်မာစီစဉ်တွေမှာနေ့နေ့ခင်းဆောင်ရဲ့ထင်းနေနေကနေပါဝင်ရှင်ပြန်ရင်းနဲ့လူသိများလာခဲ့သူတယောက်ဖြစ်ပါတယ်ပြန်ပွဲမှာဝင်းနာဆူကြီးနဲ့လွဲချော်ခဲ့ပေမဲ့ခေရနာဆိုးဟာပိဿ
go gulu pyopya la kera pchibare. Kena sugaro, wini yakani gangang jame, saige go gula go maunira go pchatai kanyare. Go to chano atai kanyara, a yanji ba mama pchibime, narashi kara nira pusu dware. A good decision at kaini de, kane nide gwe suviro, domaye pchibya go pyopya la pchibare. Kena sugaro, saige atai kanyara za. ပြပဝေဒနာကြီးကြီးမားမားမဖြစ်ခဲ့ပေမဲ့သူမရဲ့ခါနာနေတဲ့ဝေဒနာကတော့တဆစ်စစ်နဲ့ကိုင်းနေရပြီလို့ပြောပြလာတာဖြစ်ပါတယ်။ခေရနာဆိုတဲ့ကံကောင်းမှုတွေဝေပြီးတော့ကံကောင်းခြင်းတွေအမြန်ဆုံးရရှိလာပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့စာဝင်းနေရဲ့ချက်တဲနေတဲ့အင်ဂျီ300စာအတွက်ဆန်နေစီတွေတွားရောက်လူတန်းလိုက်တဲ့တိရစ္ဆာန်နှိုင်းရှင်မျိုးကြောင့်ကိုတင်ဆက်ပေးကြပ
Lemon Shake Bio, Pretty Chicken Ape Mugo, Kaimayashi Tadu Chapare, Nashimaro Tio Sang Nashi Mimuba, Tamoji Jisirine, Shiranarigo, Nile Yang Chanibi, Nibai Dwema, Taitauchi Yang Viniarade Chapare, The Gosekan Unit, Tauce Yakamashi, Ejitogo, Setimala Guyanibna Panga, Tio Sang Nashi Mimune, Injin Bawi, Tato Nupinya Shinny Subambido, Sane City Go, Taya Ludan Pigida Chapare, Selebido, Shingo B, Mapayangani, Nava Pesate, Wendal Gary, Lejama Candy Gero, Jibo Quesi Gutakiare, Mapandma Tango, Tessa Pirimare, Nia de Tapo Mudi Bido, Mapanet Ligaro, Quega Tanamu Shinia Chapare, Erido, Mapayama, and really Ned Joyana Gule, Duran Jabuma Dijabare, Tobime, Tainang Emma, and Yuda de Udome, Timu Guru, Jomu Jali Miro, Matemao, Lumiae Pioskaya, Mutaka, Shingo B, Mapamu Juzani Jima, Naranga, Pesate Gujo La Giralu Diavare, Erina, Lezanema Candy Bido, Teshumia Pilare Dre, Sayongo, Shivo Busan Giara Pipare, Mutaku Chechen Quesica, Guta Bigayavi, နာနိုင်ကြအောင်ခွဲစိတ်ခရရလို့သိရပါတယ်။ဆရာဝန်ကတော့ငါးကပစက်သေးကိုဘယ်လိုရောက်သွားလဲဆိုတာစဉ်းစားမြဖြစ်နေခဲ့ပါတယ်။ဆက်လက်ပြီးတော့ပြည်တနာတွေဖြစ်ခဲ့ပြီးမဲ့ချင်းရင်စိမ်ကောင်းခြင်းတဲ့ချင်းကိုအဗီနဲ့တကွာပရိသတ်စီချပြလာတဲ့ရှုံးမြတ်သူကြောင့်ကိုတင်ဆက်ပေးကြပါမယ်။အစိုးရရှုံးမြတ်သူကတော့ပရိသတ်တေချာလွမ်းဆွေတဲ့ချင်းတွေကိုညှဆောင်တည်ဆွတ်တတ်သူတယောက်ဖြစ်ပ
ชูเมียตัวตัดเชื่อมยาสวากูอามิซาทอลงในเกมีเมื่อกูจะกาตัดเทรดชิเม่เชื่อเส้นกางเจตเชื่อมารอจัตนาลีพิเคียร์รับเชื่อไปเลยจ้าวการอชูเมียตัวที่สูบีรอเตยพิจารณาสิทธาเกมีเมื่อเชื่อเส้นกางเจตเชื่อหากุยัดเชื่อปูเนตเชื่อเส้นดุนีราจังเก็บเอาไปตัดดินเนี่ยจัตนาพิเคียร์รับว่านี่ก็สัตย์มาลากุยันิมารอชูเมียตัวตัวมาเย่เชื่อเส้นกางเจตเชื่อเต๋อ ตัวมาเย่เฟซบุ๊กเพจการอินเตอร์เซ็ปเปรตตี้กูชอบยากรับเชื่อไปเลยเชื่อเส้นกางเจตเชื่อยี่ตาดูเตยพิจารณาตัวนี้เนี่ยตัดเชื่อกูเป็นเจ้าเสี่ยมีชีวิตลูกยองเกิดลูกใส่สูจ่าเร่เปรตตี้กูเลยยุตาสว่าต้องงานเก็บไปเนี่ยชูเมียตัวการอเปรตตี้เนี่ยพิจารณาพิเคียร์เร่เชื่อเส้นกางเจตเชื่อหูมันนี่ก็สัตย์มาลาคุยนี่ก็ตัวมาเย่เฟซบุ๊กสามีน่ามาเตล่าเกียร์รับเชื่อไปเลยสำหรับวิดีโอเนี่ยเรื่องต่างๆอย่างนี้เกี่ยวเร่เช
Le igri tuha a mo madi, mopale, mama tane, a musa e, ma, gulubio, chichin tiarushia, long tane and nizo, sare, salandri ma pavintio san pebido, name yare du diap, chapare, salandri now by mare, me igri tuha, tato, nubina, lo shamurego, salan lo gaini up, chapare. Le igri tuha, pigere, natanase gunima, letta kira, jibi, inaushi diap, chino, nibi, chapare. เอานั้นนั้นเจ้าชินีวิปเจตเมอิกริทูฮาดิดคามาโรตุมะยันดูจิงเกยาเรชินทุยโกยาชิเกวิปเจจาโกสุดาวตะเมียเรปิเกวิพยากาปิเรละซาวรีเปเปเนเมเมพิลาเกวิกวยซูบิโรตุมะเยอเปียวเรโกญาวิเกราปิบาเรเมอิกริทูกาโรตุมะยันเหมียวเลตองตาบิโรสุดาวนิเกยาเรชินทุยเจรนาโกรวยทายาวิเปพิบาเรเมอิกริทูเตยาวเปียวเซียกาวเนมิตาซูบัวโกปายไซกวยาบิ ရှင်သွေးကိုလည်းကြမ်းကြမ်းမှမှမွေးဖွားနိုင်ပါစေလို့စတောင်းပေးလိုက်ပါရစေ။ဆက်ပြီးတော့ရီစာဟောင်းအောင်ရင်းလေးနဲ့ဓာတ်ပုံဟောင်းလေးပြန်တင်ကပရိသတ်တွေကိုဘေးကထုတ်ဆရာဖြစ်စေခဲ့တဲ့မိသားစဉ်အောင်ကျောင်းကိုတင်ဆက်ပေးကြပါရစေ။တေယောဆောင်အောင်ရင်းလေးကတော့ပြူရန်ကြိုက်တဲ့နှင်းစိကိုင်မေတ္တာဖြစ်တဲ့လူပညာလောကမှာနာမည်ကြီးသူတစ်ယောက်ဖြစ်ပါရစေ။မေဂလိပရိသတ်တွေရဲ့အပင်မှု
biro. Pegere jona de maro, midazin aha. Tomaro ye chigigo, son tala biro, di pila gira pibare. Time mele meniga, setemala guyani maro, midazin aha. Lakwe bibido sutare, ayeline, take up boye devo, to my Facebook, my digani, tele, miawida mare. Midazin aha, ayele bowine, tapone go digira jaw, breta diga, throne ya, piale, same pito, javila, sura, seven sani, pibare. ဝိသေသအောင်ကတော့သူမနဲ့အောင်ရလေးတို့ရဲ့လက်ရှိအခြေအနေဟာချစ်သူတွေဖြစ်ပြန်ဖြစ်နေကြတာလားမိတ်ဆွေတွေလို့ခင်မင်းရှင်နေကြစေဖြစ်တာလားဆိုတာကိုတော့ပြောဆိုထားခြင်းမရှိပါဘူး။အောင်ရလေးနဲ့ဝိသေသအောင်တို့ရဲ့ဆက်ဆံရေးကတော့ပိတ်သက်တဲ့အတွက်စိတ်ဝင်စားစရာပါပဲ။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ ဝိုင်ဘီယာ80လေးပုံကခပိုင်းလိုက်ခံရရတဲ့ခေးတည့်ရဲ့ပြပြကိုတင်ဆက်ပေးခြင်းပါတယ်။ဖြစ်စဉ်ကတော့20တရက်ရှစ်လ28ရက်မှာတင်ငုံနှဲဆောင်မှာအသက်ကြီးကြီးဝဝတုံတုံနဲ့လူလေးယောက် ပရိကပစိုးကိုဝေပြီးတော့လူကြီးလူကောင်းလူလူနေပဲကျွန်တော်ရှိကိုပိတ်ရနေပြီသူ့အိမ်နဲ့ကျွန်တော်အိမ်ကိုကပ်ပြီးဓာတ်နဲ့ခွဲသွားတာပတ်စံ၃သိန်း2000ကျော်နဲ့ပတ်စံအိမ်ပါသွားတယ်သူတို့တက်လာတော့စလီလန်းဆောင်မှာဆင်းနေဆိုပြီးကျွန်တော်လည်းအိမ်ရောက်မှာအိမ်ခွဲခံရတယ်ဆိုတာသိရပြဟိုနေ့ကလည်းတယောက်70သိန်းနှိုက်ခံရတယ်အဲ့ဒီလူတွေပဲနေမှာလူအိတ်ကြီးကြီးတွေနဲ့အဖွဲလိုက်လုပ်နေတာ
ကျောင်းရကားတော့နှစ်ကြီးကျောင်းတော်ကြီးကလေးလေးအိတ်နေတဲ့ခန်းကနေပတ်စံချောင်းသိန်းကိုအိမ်ထိသွားပြန်ပေးခဲ့တဲ့လေးစားစရာတက်စီစရာကြီးကြောင့်ကိုတင်ဆက်ပေးကြပါမယ်။ကျေးဇူးထူးတင်စွာနဲ့ကွန်ပျူတာအပါဒီဆိုပြီးတော့ဒီနေ့နေ့ကစရနာရီလောက်ကတော့ကမမီစီကံသွားပြဖို့အတွက်မမီနဲ့မမတက်စီငှားပြီးတော့အင်္ဂါနေ့ဘိုးစီစေးရုံကိုသွားရမှာမမီရဲ့ပတ်စံအိမ်ကကားပေါ်မှာမိကျန်ခဲ့ပါတယ်။
Asong pelong siang si tua raja memalai kain siari nyabi do. Pesan ika tukai tamu kukai tamu ne kamu cangkir apa cipare. Ija mahu ita cakti nak pada mare. Sekarang dia mahu lu edari siang mahu memiga ubu lulu terhal apa cipare. Mama kamyah tulai terpiao tua re suri do ngumlu lulu je. Cacing suri do. Korea memusuh maji pesan ipiaya pasi lu nyimari suri tangjane.
ပြန်ရတော့မေတော့မထင်ပါဘူးမမရေမကောင်းတဲ့အညံ့ကြီးထွက်သွားတယ်ပဲမှတ်လိုက်ပေါ်လို့လည်းပြောမိတယ်လို့အဆက်ရပ်ပြန်ရပြန်ရမှာပေါ့မမရေဆိုပြီးတော့နှစ်သိမ့်အားပေးလိုက်ပြီမြေဒီခေတ်တီချိန်ခါတွေမှာပြန်ရတော့မှမဟုတ်ဘူးလို့ပဲမှတ်ထားလိုက်ပါတယ်ဒီလိုနဲ့မမေတို့အိမ်ရောက်ပြီးတော့နှစ်နိုင်လောက်နေတော့ကာသမာဦးလေးကြီးကအိမ်တကားကိုဆက်ဆက်နေနေလောက်ကောက်ပြီးတော့မမေအိမ်ကိုပြန်လာ
ပိုင်ရှင်ကမြဆေးကန်းလာပြရင်လည်းကြံကြည်တာဘလောက်တောင်တော့ကများနေရှာမယ်ဆိုတဲ့ကိုကျင်းစာစိမ့်နဲ့လာပြတာပါတယ်အခုလိုခိုးဆိုလူရဲ့နေတဲ့တိခေကြီးရဲ့မှာဘလောက်တောင်ရှူတာတဲ့စိတ်တက်ပိုင်ရှင်ပါလေအရန်ကိုကြည်ကျူးလေးစားပါတယ်ဦးလေးကြီးရဲ့ကျေးဇူးတင်လို့ကွန်ပျူတာမြေတသိန်းပုံမနေပြရတယ်ညားရဲမယူဘူးလေဓာတ်ပုံရိုက်တာတော့မနေပြောပြီးရှာယူရတယ်ရှက်လို့တဲ့တိခေကြီးတိခါကြီးရ
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်နဲ့ပေါင်းနေတဲ့ဦးလေးကြီးကိုဒီစာလေးနဲ့အတူကွန်ပျူတာပါတဲ့ဆိုပြီးတော့သူတို့ရဲ့ဖြစ်ပြကိုပြောပြလာတာဖြစ်ပါတယ်။ဦးလေးကြီးကတော့အာရှတော်ဝင်စေယုံရှိမှာကိတ်ထိုးတဲ့လူလေးဆိုပါတယ်ရှင်။ဆက်လက်ပြီးတော့ပိုင်ရကုန်းကိုသွားပြီးနှွေနေလို့အားလုံးကတော့ပြန်ပြီးတောင်းပန်နေရတယ်ဆယ်လီမမတော်အေးတင်ကိုရဲ့ထိုင်းနိုင်တိုင်းနိုင်ဘေးဖန်နေ
ကျွန်တော်ကပကြီးစရာထင်နေတာလားကျွန်တော်စိတ်ခံစားချက်နဲ့တူတဲ့ပုံတွေဆိုရင်သဘောကျလို့ကျွန်တော်အလုပ်အားတဲ့အချိန်မှာသူများနိုင်ငံကပကြီးစရာတွေဆွဲပြထားတဲ့ဗီဒီယိုတွေကိုလေ့လာပြီးပြန်ဆွဲထားတာ ပြီးတော့ပေါ်ဘောဆွဲတော့မယ်ဆိုတိုင်းပိုင်ကွန်ရဲ့
တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ MRTV4 နဲ့စာချုပ်ဖြတ်သိမ်းပြီးတော့မဟာရုတ်တန်လိုင်းနဲ့လက်တွဲသွားတော့မယ့်အကြောင်းပြောပြလာတဲ့တရုတ်ဆောင်ခေဆက်သွင်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ခေဆက်သွင်ကတော့ MRTV4 ရဲ့ကြာရဇလန်းတွေတိုင်းမှာအကောင်းဆုံးနဲ့အပြည့်အစုံတရုတ်ဆောင်နိုင်ခဲ့ပြီးတော့အားပေးမှုအပြည့်အဝရရှိခဲ့တာဖြစ်ပါတယ်။တရုတ်ဆောင်ခေဆက်သွင်ကတော့အမှုပညာနယ်ပယ်မှာလည်းအောင်မြင်မှုနေရာတစ်ခုကိုအခိုင်အမာရရှိနေတာဖြစ်ပါတယ်။ဒီနေ့မှာတော့ခေဆက်သွင်ကမဟာရုတ်တန်လိုင်းနဲ့လက်တွဲသွားတော့မယ့်အကြောင်းကိုပြည်သက်တွေကိုအသိပေးလာခဲ့တာဖြစ်ပါတယ်။ခေဆက်သွင်ကတော့အမှုပညာတမားကတော့အမှုပညာအလုပ်ပဲလုပ်ချင်တာပေါ့။ဒီနေ့တစ်ထိပ်တိုင်းနောက်တစ်ခေါက်ပြန်လွင့်လေပြန်အားပေးတဲ့ပြည်သက်ကြီးကိုဒီနေရာကနေပဲကျေးဇူးတင်တယ်လို့ပြောချင်ပါတယ်။နောက်ထပ်ဇလန်းတွဲအတူလေးတွေရိုက်ဖို့လည်းရှိပါတယ်။အပြင်ထဲကအခုမှစလုပ်တာဆိုတော့ MRTV4 မှာဘလို့ပဲစီနီယာဖြစ်ဖြစ်အပြင်ရောက်ရင်ဂျူနီယာဆိုတော့ပေါင်းသင်းဆက်ဆံရေးကအစားအဝတ်အစားအနေထိုင်အသွားအလာကအစားဂီယူဆိုင်ရပါတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ဒူဘိုင်းမှာလူကုန်ကူးခံရပြီလူမှုကွန်ရက်ကနေလိုင်းလွဲအကူအညီတောင်းခဲ့တဲ့အမျိုးသမီးတွေရန်ကုန်ကိုပြန်လည်ရောက်ရှိပြီဆိုတဲ့အကြောင်းအရာလေးပါဒူဘိုင်းမှာလူကုန်အကူခံရပြီးတော့လူဘုတ်ကွန်ရက်ကနေလိုက်ပြန်ပြီးတော့အကူအညီတောင်းခံခဲ့တဲ့မြမအမျိုးသမီး9ဦးကမနေ့ကရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာပြီလို့သိရပါဗျ။အဲ့ဒီအမျိုးသမီး9ဦးကပြီးခဲ့တဲ့ဩဂတ်လအတွင်းကဒူဘိုင်းနိုင်ငံကိုပွဲစားကနေတဆင့်သွားရကနေလူကုန်အကူခံရပြီးတော့အခန်းတစ်ခုမှာပိတ်လောင်ခံရတဲ့အကြောင်းလူဘုတ်ကွန်ရက်ကနေလိုက်ပြန်ပြီးတော့အကူအညီတောင်းခံခဲ့တာဖြစ်ပါတယ်။အမျိုးသမီးတွေကိုပြီးခဲ့တဲ့ဩဂတ်26ရက်မှာအဆက်အသွယ်ရခဲ့ပြီးမြမကဒူဘိုင်းရဲတပ်ဖွဲ့ကိုဆက်သွယ်ပြီးတော့အဲ့ဒီအမျိုးသမီး9ဦးကိုကယ်ဆယ်နိုင်ခဲ့ပြီးဒူဘိုင်းနိုင်ငံကတာဝန်ရှိသူတွေကမြမနိုင်ငံကိုပြန်လည်လွှဲပြောင်းပေးခဲ့တယ်လို့ထုတ်ပြန်ချက်ရသိရပါတယ်။အမျိုးသမီး9ဦးဟာစတိမာလ9ရက်မှာရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာပြီးတော့သူတို့ကိုအခုလိုလူကုန်ကူးခဲ့တဲ့ပွဲစားအမျိုးသမီးကိုလည်းဖမ်းဆီးရမိတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ဝမ်းသာစရာသတင်းကားကိုပြောပြလာတဲ့နေတိုးကြောင့်ကိုတင်ဆက်ပေးကြပါမယ်။ဒီနေ့မှာတော့ပြည်သူ့ချစ်တော်မင်းသားကြီးနေတိုးရဲ့မွေးနေ့ရှင်မြတ်ဖြစ်ပါတယ်။နေတိုးကတော့ဒီနေ့ချိန်ထိအမှုပညာလှူရှားမှုတွေကိုမလုပ်သေးပဲပြည်သူတွေနဲ့အတူရပ်တည်နေစင်းလေးဖြစ်ပါတယ်။သို့ဖြစ်လည်းလေခီးသောဖီလော့လေးတွေတင်နေတဲ့အတွက်တချို့သောပြည်သက်တွေကဝေဖန်နေကြတာပါ။နေတိုးဟာဒီကနေ့မှကြာရောက်တဲ့မွေးနေ့မှာကုသိုလ်ကောင်းမှုတွေကိုပြုလုပ်ခဲ့တာဖြစ်ပါတယ်။သူရဲ့တနေ့တာလှုပ်ရှားမှုကိုလည်း YouTube channel ကနေတဆင့်ဝင်မြောက်ခဲ့တာဖြစ်ပါတယ်။ဒါအပြင်မကြသေးခင်ကလည်းဝမ်းသာစရာသတင်းတစ်ခုကိုပြောပြလာခဲ့ပါတယ်။ဒါကတော့ချစ်စနီးကျောမှာသူ့အတွက်ရင်သွေးရတနာလေးလွှဲထားရတာဖြစ်ပါတယ်။တားရတနာလေးဖြစ်တဲ့အတွက်ပို့ပြီးတော့ဝမ်းသာပျော်ရွှင်နေတာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့ MRTV4 နဲ့စာချုပ်ဖြတ်သိမ်းလိုက်ရတဲ့အဓိကအကြောင်းရင်းကိုပြောပြလာတဲ့တရုတ်ဆောင်မီမီကိုကိုအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မီမီကိုကိုကတော့ MRTV4 ဆက်လန်းတွဲတွေကနေအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့ပြီးတော့ပြည်ပြင်းနဲ့ဆက်ရုပ်တွေကြောင့်အားပေးမှုကိုရရှိလာခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့မီမီကိုကိုကအမှုပညာနယ်ပယ်မှာအောင်မြင်မှုနေရာတစ်ခုကိုရရှိနေသူဖြစ်ပါတယ်။တရုတ်ဆောင်မီမီကိုကိုရဲ့အောင်မြင်တဲ့ဆက်လန်းတွဲတွေဖြစ်တဲ့ပြားရီယိုင်မကျေးစီတို့လိုဆက်လန်းတွဲတွေရိုက်ခွင့်ရခဲ့တဲ့ MRTV4 နဲ့စာချုပ်ရက်လိုက်တဲ့အကြောင်းရင်းကိုပြောပြလာတာဖြစ်ပါတယ်။မီမီကိုကိုကတော့ MRTV4 ကတော့သူမရဲ့ဒုတိယမိသားစုဖြစ်ပြီးတော့ကိုပိုင်ဖန်တီးမှုတွေနဲ့လွတ်လွတ်လပ်လပ်အမှုပညာကိုလှုပ်ချင်တာကြောင့်စာချုပ်ဖြတ်သိမ်းလိုက်ရတာပါဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဖလန်းဟာခါကြာမြေပြိုတဲ့အတွက်ကားလမ်းတွေပိတ်ဆို့နေတယ်ဆိုတဲ့အကြောင်းအရာလေးပါ။ဖလန်းမြို့အကျော်ဟာခါဘက်ကိုသွားတဲ့လမ်းမှာဒီနေ့စက်တင်ဘာလ17ရက်မနက်ပိုင်းမှာမြေပြိုခဲ့လို့လမ်းတွေပိတ်ဆို့နေတယ်လို့သိရပါတယ်။ဆက်ကြီးကဆိုင်ကယ်သွားလို့ရအောင်တော့ရှင်းလိုက်ပြီးကားသွားနိုင်ဖို့ကတော့နည်းနည်းကြအောင်ပဲလို့ဒေသခံပြည်သူတူကပြောပါတယ်ရှင်။ဆက်လက်ပြီးတော့ငယ်ဘဝရဲ့ပျော်ရွှင်မှုအစိပ်ပိုင်းတွေကိုလွှမ်းမိုးနိုင်ခဲ့တဲ့လူရှင်တော်မော့စ်မိုးရီတို့နဲ့ပတ်သက်တဲ့ခံစားချက်ကိုပြောပြလာတဲ့ကြီးဖက်အကြောင်းကိုတင်ဆက်ပေးကြပါမယ်။လူငယ်ချိုက်တချင်းတွေကိုရှင်ဘတ်ကြီးနဲ့ခံစားရှည်သားတတ်တဲ့အဆိုတော်ကြီးဖက်ကတော့ဒီကနေ့ခေတ်ရဲ့အောင်မြင်တဲ့အဆိုတော်တယောက်ပါ။ကြည်ဖက်ကပရိသတ်တွေအတွက်တချင်းကောင်းတွေကိုဖန်တီးပေးတဲ့ဆိုတော့တယောက်ဖြစ်တယ်လို့ဘဝရဲ့အဖြစ်အပျက်အမှတ်တရတွေကိုမျှဝေခံစားတတ်တဲ့ကြည်ဖက်ဟာဒီနေ့မှာတော့လူရှင်တော်မော့စ်မိုးရီတို့နဲ့ပတ်သက်ပြီးပြောပြလာခဲ့ပြန်ပါတယ်။ကြည်ဖက်ကဥမိုးရီနဲ့ဥမော့စ်ဟာကျွန်တော်ငယ်ဘဝရဲ့ပျော်ရွှင်မှုအစိပ်ပိုင်းတော်တော်များများကိုစုံမခဲ့သူတွေပဲ။မိုးရီလို့ပြောရင်မော့စ်ပါတွဲမြင်ပြီးမော့စ်လို့ပြောရင်မိုးရီကိုပါတွဲသိနေတာမျိုးသူတို့ဟာအတွဲညီလာပေါ့ကျွန်တော်တို့နိုင်ငံမှာဟာတာစာပေထူးကျွန်စုဟာတာအကယ်ဒမီစုတို့စသဖြင့်ဟာတာပညာရဲ့အတွက်မရှိခဲ့တာလည်းဝန်းနေစရာပါသူတို့ရဲ့ဟာတာတွေဟာအစင်တန်းတစ်ခုရှိပြီးတော့တကယ်ကိုဦးလိုက်တယ်လိုက်ရဲစရာကောင်းပါတယ်ထားပါတော့ကျွန်တော်ရေးချင်တာကဒီလိုပါဦးမိုးရီရဲ့အင်တာဗျူးတစ်ခုမှာကျွန်တော်ကြားဘူးတာ
Umo Sabosune Academy Yaro, Lure Bilwa Penan Janabo, Umoriga Along Abi, Nelson Jama Twabi. Now went out a guadu pioine, Umos go nanite. Gumos bagu nanita, Janon Nakanga, Buce Dore, or Digam Piani Valado, Dribido, Janon Semicam Pianetano, Umoriga Pire. Academy Yaro call you went out at that. Do the gage in Piani Lu, Semicam Pietore, Kaita Liha, Belong La Lite. Eddie and Ali, General Satema, Dodo Nijan Gede. Academy boy be shed name Jama, Umo Soba Gede. Umorigado, Tubu, General Nalso, Nella Yare, Bob Yare, Sobi Piopia, Nagera, Piopare. Lucianore Pine, Dripper Nike Jare, Moss name Buridoha. Chipata Macabene, pray that Dodo Mimiago, Shemo Pioshea, Penny Pinan Gedri Piopido. Moscaro, Quelon Tangera, Dodo Jagavi Piega, Umorigaro, Tigre Chanti, and Lupina Lodego, Sella Lokani Savi Chapare, Sella Biro, Chatade Buangani, Amine, Tijid Mari Pilare, Chui Marigo, Draper Shides Gapio Pialare, Abia Saint Jango, Tinsa Pijamare, Til Sounding Yuangaro, Misa Til Sound Jadinedo, Jaya Sagaudima, Council Til Sound Nigerarija, Breda de Yet Chicken Abi Mugo, Kaimaya Shitado Chabare. Nimuangaro, Chisney Pitune, Chomonare, Tarinia Gule, Paisai Tabadine. Midaji Nimuane Abia Sengaro, Niguadigo, Lilo Yao Chapi Nibi, Tumutu Aumipuri Yashi Nia Pipare. Nimuaisani Abia Sengaro, Tapietu Mitae Chituli Adre, Abisca Piola Pipare. Tapietu Mitae Chituli Viola Garo, Jetade Wagari, Amine Tiji Dia Pian, Chusa Kiaran Pipare. Abiasenga, Sedaga di Gabe, Bewaga Lala, Pave Pikewazi, Tara, Shugongo, Tainta Batami Subido, Trimali Edra, Abisca Purana Pibare. Celebido, Pinta Lone, Una de Widenago, Kazani Yare, Pito Chito, Soro, Echon Dango, Desa Pijamare. Soro Echongaro, Nima Tanzinigo, Nesing Jaga, Tiso Gedu Pibi, Nima Wiso Lirine, Sasumimia Wissin Dadu Pibare. Dabi, Shiliana Mount, Sabinigo, Paisaitare to Maha, Yamata Singo, Chimianure, Breta de Chico, they bite Tadulin, Chabare. Chulinet, Dane, Tisotare, to my aim, Yamata Sent the Chili Riga, Jaya to a boat, Saint Long Chami Sibare, Leshima, Soro E. Joha, Tadna Pango, Yashi Nidale, Chabare, Soro E. Joye, Tadna Pounding up, Boy Nigaro, the Ningle to be Pietaja, Dor Eganyani, Chabare. When I meet ye, Debe Garo, DJ Nimia Chenu Sulurava. Soro E. Chongaro, Una de Yoga Go Kanzani Abi, Sekudamu Kania do Chibare, Nashimaro, Sekudamu Go Boman Gudanimi, Yoga Suwa Layeno, Nazo Mam Yellow Guedon Idelo, Sianga, Piotare Lule Diabare. Dajale, Nazo Chenji Yau Lion, Gudo Sadi Neve, Boagu Kanjanaja, Attention Danjema, Gamu Gudo Rinyasa Lunia Diabare. Una a jay. We did not address Sekuta Mugu, the Yashume in his side to join his chapare. Shoga Kazani Yare, Soro E. Chongo, Siani, Do Aganyani address Shoga Amyazon, Piaukin, Tatama, Sido, Sudan, be like Bare. Celebido, which we chinare, to my chinine, but the bureau, she prints car, Sularaja, Breta, the same company yare, why so kind they jungle, they said Pijamare. Why so kind they got all? Lulu ve tonto, machine ove tonto, canave tonto, chitlo tombase. Kumaka, yita singe, tutanido, willie mama. Taja, which you chiang, suit down the jitter, willie zime, belo mukuma, melomi al nidaga, bovido, tmawa, javare, subido, piopia, lana, piapare. Celebido, whistle re jaga, paloma, shampi lumiadro. Do address sato pisselin yanai babu. Sing gong pio madaba, paloma, getting lo mianai damlo. Willa Zime Peya Muguma, Melo Java Nero, Yobiazi Subido, Shita Langina Chapare. Celebido, Shri Sayan Seridone, Amaro, Sola Molarugo, Lurame, Pisidigo, Piepaga, Shula, Quim Pugulo, Pia Kobaka, Quega, Tinare, Chaya Liba, Shri Sayan Seridone, Amaro, Sola Molarugo, Lurame, Pisidigo, Piepaga, Shula, Quim Pugulo, Kobaka, Quega, Tinabare, Shri Sayan Seridone, Amaro, Sola Molarugo, Lurame, Ombwe, Nabiobe, the D, Pano, the Bat, Bawa, Nagasarigo, Pipaka, you sang Gwen Mabuene. Say Rajideka, sang any gada, where you Luran Yaroma Pipare. Tatale, Lubuko Yaboma, Goga Lujirigo, Wiba Muri, Trapboni Varish. Celebido, Goku Wakai Dagniagani, Josa Gwen Pigiri Adre, Arago, Jesu, Dene, Jampio Pianare, Subini, Jango, Dinsa Pijamare.
ပြောဆောင်အဆိုပြင်းမြင့်ကတော့သူ့ရဲ့အဖြစ်ခရိုက်တာကပျော်ပျော်နေတဲ့သူတယောက်ဖြစ်ပေမဲ့ဆလန်ဒရီထဲမှာတော့ခရိုက်တာမျိုးစုံမှာပါဝင်တယောက်ဆောင်နေသူတယောက်ဖြစ်ပါတယ်။ဆိုပြင်းမြင့်ဟာဆလန်ဒရီပေါင်းများစွာမှာပါဝင်တယောက်ဆောင်မှုသူဆိုပေမဲ့လက်တလုံးထုံးလွှင့်ပြသခဲ့တဲ့သဘောအင်ဆလန်ကတော့ ဆိုပြင်းမြင့်အတွက်နာမည်ကြီးဆုံးဖြစ်စေခဲ့တာဖြစ်ပါတယ်။စတီမာလာဆင်ရဲ့နေမှာတော့သဘောအင်ဆလန်တွေ့လီဟာဆက်သိန်းသွားခဲ့တာဖြစ်ပြီးဆိုပြင်းမြင့်ကလည်းသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာကနေကျေးဇူးတင်စကားပြောလာခဲ့ပါတယ်။ဆိုပြင်းမြင့်ကတော့အားလုံးကိုကိုကိုဘွားနှုတ်ဆက်ခဲ့တယ်နော်။စောင့်နေဆောင်အားပေးခဲ့တဲ့ပိတ်သက်တယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်။သဘောအင်မိသ
Jabare. The boy in Salan Trigaro, Sales on Preta Dingo, Shemo Pershin Sigavi, Boam Hori Pipia Sigarabe Jabare. So you need in Nautan, looking at Lushamuli Gule, Salan Santiago Mapjabare. Tinit is a pigeon at Jaya Garo, attached with Ginny B. Pibime, Shelja P. Dabi. Can you show you go by sign Tazi Pijang that the Pialide, Midazi Joya Jango, Tinsel Pijamare? Nubina Logama says only Joe Dia, pray that the chicken Abi Mugo. They buy Yashi Tadu Garo, why do you sound Midazi, Joya Mipjabare? Do you sound Joya Garo, Yama Yoshin Logama? Matilla do Machila Ango, Nemeji do Pjabare. ใช่ยังสยองกูพี่พี่พี่เดียวสาวนั่งเกลี่ยเดียวสาวจีจอยยังอาศัยสกับพี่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 เดียวสาวแต่ตัวพี่บาร์เลยตัวอาใครตามเดียวสาวกูหากว่ามีอาพี่พี่พี่เดียวสาวนั่งตัวเดียวพี่ตาจ้าอันนี้เป็นยังทำมาเช่นเจ้ากับลิซ่าอาจารย์เนี่ยตัวพี่บาร์เลยไม่ต้องจีจอยยังก็รู้เนี่ยเวลาเช่นมาเลยนุ่มพี่กูเรียนเนี่ยพี่รักใจเด็กนิสัยกับพี่เกิดรู้แต่จีลาโร่เลยปูปูบีโร่แข็งลาโร่ร้องเทียบมาเลย ที่จะจีจอยอย่างเงี้ยเลือดสีปอยลีลีกูเปลี่ยนเลยพอบยาไปเลยเชื่อสรุปอีกแล้วพระธรรมะจะเจอเอ็นเอาเยี่ยมมาที่สามพ่อแข่งยาปีเรน่าสไนจ์จอมชีเรชิงเวมาเป็นคนลงดอเมลุเปียวลาเร่เรเบก้าเวนจางกุนเตสเปียจมาเร่ก็เช่นทายตุเตียวปีวีแต่ก้ามหนาเร่สรุปเรเบก้าเวนก็รอลูจิลุงเงี้ยมีใจเนี่ยแต่อาบีระแข่งยาตุเตียวเปียบาร์เร่เรเบก้าเวนหาอากุศลเนี่ยแต่เช่นเตติทวีชีเจมชีเตวีเม่เปิดเตติเอ็ดเวตุมาเย่ลูกชายหูรี
ဆက်လက်ပြီးတော့အဲအကူကိုညမနှစ်ဆက်တယ်လို့သတင်းတွေထွက်ပေါ်နေတယ်။ထိုင်းမင်းဒီခွမ်အကြောင်းကိုတင်ဆက်ပေးကြပါမယ်။မကြသေးမီရှပိုင်းကထိုင်းမျိုးသမီးတယောက်ကသူမရဲ့ဆိုရှယ်မီဒီယာမှာပို့စတာကူကိုတင်ခဲ့ပါတယ်။တင်ထားတဲ့အကြောင်းအရကတော့ကျမအရန်နာမည်ကြီးတဲ့ထိုင်းလူမျိုးရှင်တယောက်စီမှာအိမ်ပေါ်သွားလို့တဲ့စာပိုင်းမှာတော့အလုံးလို့ဆရာမလို့ဘူး။တန်ရှင်လုတဲ့သူကတသက်ရှိတယ်။
piano light so we hit harama. To my year post amaro, internet on seduria, through tenare, nubina shiny, comanigani desi, camani jamare, the romemia caro, time in the week, quilo, camani jamare. Quanga lebe, meniga, trade out ego covido, to date hare posta, jamago, sulurava, logere, tongyella gama, jama, and let the matnayago, motto light ava. Through jama ema, and lola loda, tongyabe, shiva dire, jama ye, quiri jaunego, jiu, lasa baby, corarava, jamama, quine, jang seragon, shiye, tema. At that ကြီးဆုံးခွေးကောင်ပါပါတယ်ကျမတို့ခီးထွက်နေတဲ့အချိန်မှာအဲ့ဒီခွေးကိုကြီးဆိုင်ဖို့မှာပဲမြင်ကျမတို့ပြန်ရောက်တော့ခွေးကလမ်းတော့မရှောင်နိုင်တော့ဘူးခွေးကိုဆင်းရုံတောင်တင်ခဲ့ရပြီမြင်အဲ့ဒီအမျိုးသမီးကဆင်းရုံတောင်လိုက်မသွားပဲအခန်းထဲမှာအိတ်ကြံနေခဲ့တယ်ဆရာဝန်ပဲပြောပြချက်အရတော့ခွေးကိုမှရေးတဲ့လုံဝမရှိတော့သေးလို့နေပါတိဖြစ်သွားခဲ့တယ်ကျမတို့ကိုလိုအားကမပေးဘူးဆိုတာလည်း
ဒီလိုကားတာမှန်ရင်အဲ့ဒီအမျိုးသမီးကိုအရေးယူဖို့မျိုးသမီးကိုဝိုင်းပြီးအကြံပေးနေကြတာလည်းဖြစ်ပါတယ်။
Slapido, Taya can so got loose a pite down pure pialare, Soro, Chosu King Jango, Densa Pijamare, Soro, Chosu King Garo, the Chenaima, a tampawa in it do, Dating on Yasago, Tiso Piro, Chobi, Densan Nagate Dreja, Breta de Api Mugo, Kaima, Piwa, Yashi Tare, Soro Gantia, Jabare, Gurukama Suine, Soro, Chosu Kinga, Taya can so got loose a beno, Sumiro, Kansacha Dego, Gulu, she point Nagate up Jabare, Soro Chosu Kingaro, Taya Kansonga, Luce Beno, Sumiro, Doe Lumukoya Samina Tama, Shita Lakira, Jabare, Celebido, Piojino, Poe, Sim, she gave me, Shume, Dwila, Piatta de Chinija, a Piojibe, Loni Yare, Sure, the Chinga, Preta Chito, Midviji, Sulani, Jango, Tessa, Pijabare, a Pioji Sulani Garo, Taya Sakarima, Bibinare, Tio San Chadinetu, Jaya Sakang, Sayama, Bibizo, Tio San Piana, Girare, Dreja, Preta de Ye Chicken, Abimubo, Kaima Yashi, Tato, Chabare, Gurukama Suino, Sulainiga, Shizari, Take, Buare, Tabime, Ena, Pugani, Jai, Pepia, Tore, Surejang, Gulu, Pyopia, Nakibare, Pioji Sulainigaro, Dijuele, Shabizuro, Shizari, Take, Buare, Tabime, Ena, Pugani, Jai, Pepia, Tore, Suro, A mama can bamla bulu, tamalaitore, Tegero, a tati jinae, a tija majalo, in our pujin gave me, Pibla gero, Eri say de le biavi, puji sore puago, jan net that the bojani bare, subiro, pubia la gera, pibare. Celebiro, two sweeta, so see do, mute me siga, gobi po duci, sure chao ya liva, but they jim yonema, mute me do. Josueta, a soul seeing Gabriel now. Sayoga, Sisiyama, Covid 19, Shogapo, Trishi Gerilu Tiamare. Nelly time, but they jim you name, now Ulu, Jiwa, also, Gango, she Jiwama. Pigare, Satimala, Satiaga, a thankless son, honey, is where you'd be do. Josueta, a soul seeing book, Japon Gibare. Well, do, you'd be yet now go, Nelly, you, Pito, Sayo, Shikwayogo, Pusan, Sisi Giamaro. Covid 19, Shogap, Japon, Idero. Deta Tizai, Lumokuni, Tinisiga, Tia. ပါတယ်အဲ့ဒီမျိုးသဘီဟာဘာကြောင့်အခုလိုအဆုံးစီရင်ပြီးကိုကိုကိုအဆုံးသက်တဲ့ဆိုတာကိုတော့သိချမသိရသေးပါဘူးရှင်ဆက်လက်ပြီးတော့အခုချိန်မှာမိုးနဲ့လေးတွေတင်းနေတဲ့ပကံကြီးကိုလွှမ်းပြီးလဲဆိုတဲ့အကြောင်းရှင်းပွင့်လာခဲ့တဲ့မိသမီးကျော်နေကြီးရှော့လက်ကျောင်းကိုတင်ဆက်ပေးကြပါမယ်ဆန်ရွှေရှိရှိလေးတွေနဲ့မြန်မာဆန်ဆန်ချစ်စရာကောင်းတဲ့မိသမီးကျော်နေကြီးရှော့လက်ကတော့ ငယ်ရှင်ရှလကမြေလုံးမလွန်းနှကမ်းမမနာဆလန်တွေမှာတော့လေးလွေဆိုတဲ့ခေါင်းဆောင်မင်းသီးခရိုက်တာကိုတယောက်ဆောင်ခဲ့ပြီးမထေထားလောက်အောင်ကိုအနုပညာအရေးချင်းပြေဝသူမလို့ပရိသတ်တရဲ့အားပေးမှုကိုခိုင်မာရရှိခဲ့သူဖြစ်ပါတယ်ကိုရိုင်းလက်အနုပညာကိုဝါသနာပိုင်ရှုသွတ်တဲ့နေကြီးရှလကတော့ပြီးခဲ့တဲ့နှစ်တည်းကအနုပညာလုပ်တွေကိုရှင်းနာထားတာဖြစ်ပြီးနိုင်ငံရေးပတိငယ်မှုတွေကြောင့်ကိုရီးယားနို
ကိုရှိယူတာတာဝိတာလုံရင်းနဲ့ကြောင်းတက်နေကြအသိပေးလာခဲ့ပါတယ်။မိဘရင်းနဲ့ဝေးရနိုင်ငံရဲ့ချားမှာတခါတရံအမိနိုင်ငံကိုလွှမ်းမိနေတဲ့နေကြီးကတော့အခုလိုအချိန်အထင်ကရပကံပြည်ကြီးကိုတရားမိရဲ့အကြောင်းသူရဲ့လူမှုကွန်ရက်မှာရှင်းပွဲလာခဲ့တာပဲဖြစ်ပါတယ်။ ဆလပီတော့မွေးလေးတူတဲ့သမီးလေးစကားလန်နဲ့တားလေးချီတန်အတွက်မွေးလေးစွတ်တောင်းပေးခဲ့ကြတဲ့မြေရနာကျော်ចောင်းကိုပြန်ဆက်ပေးကြပါမယ်။မြေရနာကျော်ကတော့တရုတ်ဆောင်မော်ရတယောက်အနေနဲ့ပြည်သက်တည်းရဲ့ချစ်ခင်အပင်မှုကိုရရှိခဲ့တဲ့ပြည်သက်ချစ်တော်တယောက်ဖြစ်ပါတယ်။လက်ရှိမှာတော့စူရောအပိုင်းနဲ့အင်နာကြပြီးတော့ချစ်စရာကောင်းတဲ့သမီးလေးတယောက်နဲ့တားလေးတယောက်ကိုလည်းပိုင်ဆိုင်ထားသူပါ။ ဒီနေ့စက်တင်ဘာလ17ရက်နေ့ကတော့မြေရနာကျော်ရဲ့သမီးလေးနဲ့သားလေးရဲ့မွေးနေ့ရမျက်ချရောက်တဲ့နေ့ဖြစ်ပါတယ်။သမီးလေးစကားလက်ကတော့အသက်၄နှစ်ပြည့်မြောက်သွားခဲ့တာဖြစ်ပြီးသားလေးဂျီရန်ကတော့အသက်၁နှစ်ပြည့်မြောက်ခဲ့တာဖြစ်ပါတယ်။မြေရနာကျော်ကတော့သားနဲ့သမီးရဲ့မွေးနေ့အတွက်ကို Happy Plus Birthday သမီးလေးစကားလက်နဲ့သားလေးဂျီရန်သားလေးတယောက်သမီးလေးတယောက်ရဖို့အင်အားစပြုမယ်ဆိုတဲ့ကစွတ်တောင်းခဲ့တာ။တကယ်ကိုဖျားသခင်က ညရဲ့မွေးနေ့ဇန်နဝါရီလ22ရက်မှာပဲအမြဲတမ်းလက်ဆောင်ဖြစ်ပြီးတယ်။တမင်ရရွေးပြီးယူထားတာမဟုတ်တလို့ရရွေးပြီးမွေးထားတာလည်းမဟုတ်ဘူး။သားလေးဂျီတန်တနည်းပြမွေးနေ့နဲ့သမီးလေးစကားလက်မွေးနေ့လေးကိုပြင်ဆင်ပေးတဲ့ဖျားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်။တမတရားနဲ့အသက်ရှင်တဲ့ဖျားစကားနားထောင်တဲ့ဖုန်းကြီးပြီးအသက်ရှင်တဲ့သားနဲ့သမီးဖြစ်ပါစေဆိုပြီးတော့သူ့ရဲ့လူမှုကွန်
ဆိုတော့ကြောထိုးစီကတော့ဂီတလောကရဲ့လူကြိုက်ညာအောင်မြင်နေတဲ့အထင်ကြီးဆိုတော့တူပါပေကိုစတိုင်းပင်ကိုဟန်ဒီနဲ့တချင်းကောင်းလေးကိုကိုယ်တိုင်ရေးဆက်တည်ဆိုတတ်တာကြောင့်လူငယ်တွေကြားရှိတဲ့ဆာလာသူဖြစ်ပါတယ်ဟေးဟောနဲ့ရက်ဂီတကိုပိုင်ပိုင်နိုင်နိုင်တည်ဆိုနိုင်တဲ့ကြောထိုးစီကတော့အခုချိန်ထိမသိသူမရှိတော့အောင်ကြောကြားနေစေဖြစ်ပါတယ်အလွမ်းစေးတချင်းလေးတွေကိုပရိသတ်တွေရှင်နေရအ
do happy birthday nge le ko ji love you so much so bi lo di ne lat saung ba ma myu bu ma la so bi lo yee ta bi lo sim ma kaung taung la kae ya phit par de selat bi lo shai ko ye ri set tai pyu lou la ya bi lo praitat de ne pyan le shin ni ga a pe mu ri pu mu ya shi la de tyo saung an min nyu chang ko tin set bi ma de tyo saung an min nyu ga lo nu pinya tat tan a ne 20 chaw ni bi a chan yan fighting gan ni ne cha ya sa yut tai ma pi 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 tyo saung nai kae de tu ti yaung phit par de Lashi Maro Tio Sang Aminu Ga Lubinya Lodego Satai Lokai Layabe The Chin MTV Apey Salade Gule Shaku Layadu Chibare Tio Sang Aminu Garo Ina Javide Nabai Lubinya Lodene Ugua Toki Rime Preta Digaro Mimdobe Ape Nise Pibi Gukama Suino The Jobian Ami Muri Piani Yashi Lara Chibare ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကြီးမီသူတိုင်းစင်ကောင်ဖြစ်ခဲ့ရတဲ့စိုးသူရဲ့ဘဝတခြားကျင်းထဲလာဖို့တွေကိုဗီဒီယိုနဲ့ရှင်းပြလာတဲ့ပရိသတ်ချစ်တော်ဆွေမျက်နှာသာကြောင့်ကိုတင်ဆက်ပေးကြပါမယ်။ဆွေမျက်နှာသာတို့ဆိုတာနဲ့ပရိသတ်တွေချစ်ရတဲ့နိုင်ငံကျော်မေတ္တာတရားပါ။သူမကတော့တချိန်ကနိုင်ငံကျော်မေတ္တာတရားဖြစ်ခဲ့ရတယ်ဖြစ်ပါတယ်။ဗီဒီယိုဆက်ကားများစွ
ตัวมาเย็นนี่เสียงป่วยได้กูเลยลุงก็ยังมาชาบยาเลยชิวว่าตัวเช็ดตัวเนี่ยฮะกูมาแบงก์ก็ยาวชินีรับเชื่อไปเลยแบงก์ก็ยาวบีเนี่ยเป็นนี่บีเพื่อเสียใจเชนีกูเพื่อแต่นี่รับเชื่อไปเลยกูมาเลยแบงก์ก็กางกูยาลีชาบยาไรเด็กวิญญาณเด็ดทารับเชื่อไปเลยสำหรับปีโร่นั่งเงี้ยจ้าจังตัวเต็มมีมาลีเป็นกิโก้สุดท้ายเป็นยังไม่ยืดเทมยาไหนพิเกเรสุดเลยว่าวันเสียงจังกูเต็มเสียงไปเลย เดี๋ยวสามีตัวเดียวเลยเจ็ดรูปอันนี้ตัวมีทรายตาเดียวเลยเจ็ดเดียววาววิชิการ์โรนุบิญญาโลกายสวยสวยงามเป็นตัวเดียวเจ็บไปเลยวาววิชิฮะตาเพื่อตัววาสิงกุลเลยนุบิญญาเล่นเจ้าบอชาเอามีเราเหี้ยไปไหนกันเดี๋ยวนี้จะจ่อเรื่องกุลเลยนุบิญญาโลกเดียวกันว่าอาเปตุเดียวเจ็บไปเลยใครไม่เล่นวาววิชิยังมีมาเรื่องกันปีนี้เตรียมไม่ช่วยตาสิ่งเดียวเนาะปีนี้ก็จะอุตส่าห์ไปสามเดือนเจ็บไปเลย ทีนี้มาเลยว่าวิชัยงานงานจ้างกูจังตัวเต็มมีมาเลยเพียงกี่กูสุดท้ายเป็นเนี่ยยี่เรื่องเทียมยานายพิเคียร์จ้างกูเชื่อเรื่องมีเลยเป็นเพียงกี่ทีนี้มีตาสูงเนี่ยวิ่งเนี่ยกูปีนี้อีกตัวทั่วไปเลยตัวเกี่ยวไว้เพื่อนร่วมงานกูต่อพยายามสู้ๆว่ามีเรื่องกังวลเป็นสามีพยายามตีรถเพื่อนเนี่ยพิบาร์เลยตัวเด็กที่เดชอันนี้กินรถพิเศษมาสิตัวกังเนี่ยพิเศษมาสิลูกเจเน ที่นี่ไปไหนก็เลยจะกูแนะนำว่าสิบ่สูบยิ่งสูบแต่ละวิมึงก็ต้องยิ่งยานเนี่ยบ่อ๋อมีมาลีนี่เอาสิบาร์เลยจีนี่เอาการในงานจ้ามามีเงินลีนี่เอาการแต่มีตัวมาเพราะว่าเชื่อเรื่องมีลีนี่เป็นสมัยจะกูย้อนหลังเท่าไหร่จะไปเลยว่าวิชัยการอ่ะแต่ยังจะกูยาวสิบาร์เลยใช่ไหมมีตาสูบกูปุ่มีรถเดินทางกี่จ้าบีรถตาที่มีริกาเดียวต้นยาสิชิจารามรู้ค่อยๆ ใจเรามาเมื่อยสุนีอาเบียบเชื่อเลยสำหรับวิดีโอที่สิ่งใดก็ว่าช่วงยาวที่อาสการ์เซนเนม่าตอนนี้สไตล์ป่าวลากเกเรมิดวิจอกเขียนว่าจ้ากูเต็มเสบียบเชื่อเลยมิดวิจอกเขียนว่าการอ่ะใจอาสยูกูปีบีบีบีเดียวสานักเกเรจ้าประเทศที่อารมณ์เย็นเนม่าเนียร์กูกูเข้ามาอยากสิทานักเกเรมิดวิบเชื่อเลยเขียนว่าเดียวการอ่ะกลิ่นเสียงมุยาร์จ้าเลยประเทศที่ก็เชื่อผู้เกล้า ตัวมาเย่เปียงโจโจลีริฮาเล่ปริตาลีโกที่กาจูซิอาเล่ชัดเจนส่วนเล่มามาวูพอเย่จึงอาจจะเดตัวมาเย่คิวเซเน่เซชาริจาวเล่ปริตาลีตามก้าอนุปัญญาชินิกาวาชินิจาราเจบาร์เล่กบ้านนั้นเจ้าแฮนดรัสโมแฮนเซฟิลิสกุโรที่สิ่งใดเย่ร่างกายกูเซกุเนกิกาพบยาปีนาเกียร์เจบาร์เล่อากูน่าไปมาโรดิเซย์ฮาแต่ชีเรจิชูตุรีเย่เซเวนซามุขลังเกียบาร์เล่ ดิฉันอาศัยโน่ในงานการก็เล่าเหตุผลยาสงยาสิเกเรสัยตะกุลสุนัยบาร์เร่ในท้องนั้นเสกุเนมาไปในกองวิมุชยิชิมุยรีเขียนว่า
เมียนมาร์นอฟเวอร์เอทาร์ดูก้านอมิเนตแข่งกีฬาปีโรยาวเดียร์ซีเนกูโรไปร์กงก้าเนบัตเซเนียเนเขียววากาเนบัตชาวเซเนียที่ที่บุนเอเกวาร์เรนัทอัพนัสเซตตะกูเนตัวอนุตานีเนไปร์กงตัวอุตานอมิเนตแข่งยาบีอนุมีอนุปัญญาเชนีเนเวมองเชยเขียววาตุสาวเวเลแฮนายูนีซาเรงาอุติติปาวเอเกวาร์เรเอกุรคามาเลเมดบีจอเขียววาฮาที่สิกันลากาเนเซนยูเชนีจับเจเดมอสจูดิบูเฟสตูดาวเซตตะดีตุสุดเอสกาเรยาวเดียร์ซีเนมายามากูซาบิอุนีเนยูเชแข่งกีฬา
2022年2月29日にマトネセダイノミネーションに参加を受けられました。あごねまろとまねとそろおそかモレミネナジョルガレスカリンセ参加を受けられ、ヤオディアセネウナイブグロプレタディがポロピアが参加され、ティシケンライエオフィシャルフェイスブックページのインスタグラムにも転載されているということです。ポピジャブ、ダウンロードされてください。 ပိုင်ကောကတော့2020မှာလေကမ္ဘာအချို့ဆုံးအယောက်တရာစီမှာနံပါတ်10ရာမှာဖော်ပြခြင်းခံရသူဖြစ်ခဲ့တယ်လို့2021ခုနှစ်မှာဆိုရင်တော့ကမ္ဘာအချို့ဆုံးအယောက်တရာစီရင်နံပါတ်1နေရာမှာဖော်ပြခံခဲ့ရတဲ့မြန်မာနိုင်ငံရဲ့တဦးတည်းသောမြန်မာမေးဆက်လီဘရီတီဖြစ်ပါတယ်။မြန်မာလူပညာရှင်တွေဟာကမ္ဘာကျော်လူပညာရှင်တွေနဲ့တူရမင်းနဲ့လှုပ်ခံရတဲ့အတွက်ကိုယ်ယုံမိပါတယ်။ ဆလဘီရောခီးတဲ့ကကာစီယာမှာအငြိမ်းမနေပဲနဲ့6နဲ့9မောင်းတူရဲ့ဦးပေါင်းနဲ့မျက်နှာတွေကိုပုတ်တက်နေခဲ့ပြီးမဲ့စိတ်ဆိုးခြင်းရှိပဲနဲ့လိုက်ပို့ပေးခဲ့တဲ့နေစာပွင့်ရှင်ပေါင်းချောင်းကိုတင်ဆက်ပေးကြပါရစေ။လူသားတွေဟာဘဝမှာရှင်သန်နေထိုင်ဖို့အတွက်အလုပ်တွေကိုလုပ်ကင်ကြရတာပဲဖြစ်ပါတယ်။အလုပ်လုပ်ကင်ရမှာလဲတာဝန်အသေးစိတ်အလွန်အရေးကြီးပြီးမိမိရဲ့လုပ်ငန်းကိုပေါ
ကျေးတဲ့မြူသားဟာကားစီယာမှာအညီမနေပဲနဲ့သူ့ရဲ့ခြေထောက်နဲ့ကားမောင်းသူရဲ့ဦးပေါင်းပေါ်တင်ပြီးတော့ကလေးလေးဆော်တယ်လို့ပြောမှုခဲ့ပါတယ်။ခေးတဲ့ရဲ့ပြောမှုကလက်ခံနိုင်စရာမရှိပေမဲ့ရေမောင်းမြူသားကတော့စိတ်ရှည်တည်ခံပြီးတော့ခေးတဲ့သွားခြင်းနဲ့နေရာကိုဘေကင်းကင်းနဲ့ရှာအောင်ပို့ခဲ့တယ်လို့ဆိုပါတယ်ရှင်။ဆက်လက်ပြီးတော့စကားတွေမရိုက်ကူးတော့ဘဲနဲ့ ထိုင်းမှာဘဝကိုအေးအေးချမ်းချမ်းပျော်ပျော်ရွှင်ရွှင်ဖြတ်တန်းနေတဲ့စီရဲထက်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မင်းသားကျော်စီရဲထကတော့အနုပညာနဲ့ပတ်သက်လာရင်အသွေးသားတွေကပါဝါသနာပါသူဖြစ်ပြီးတော့သူဝါသနာပါတဲ့တယောက်ဆောင်လို့ကိုကျေကျေဆာဆာလုပ်ကင်ခဲ့သူဖြစ်ပါတယ်။ဒီအတွက်လည်းစီရဲထဟာဗီဒီယိုကင်မှာနဲ့ပဲအကြီးဆုံးနဲ့အရာရာသောမင်းသားတယောက်ဖြစ်ခဲ့ပြီးအောင်မြင်မှုတွေရရှိ
Myanmar le mani thai no le siye ta ha le shi ma ro thai naing ngan ma ni thai le shi da phit par de di da ka ma ro siye ta ha thai naing ngan ga name ji niya ta niya go twa yauk le pat khe de amat ya pon yei le ri go tu ye lu mu ko ye sa myan na ma hwe mya la la twi ya par de siye ta ga ro tyo sa lo ne alan hwe twa khe bi so bi me a yin tha po ji kaung la khe bi po cho la da go twi ya par de siye ta ye pon yei le ri go alan bi pyan le phop ya pin lai par de shin sa le bi ro tabo ain sa la twi re ga Siamani Tana Shimi Pine, no Sakavi, the Tasakan Posane, Piaso Dijame Sure, Ne will let Jango Tinsa Pijamare. Sisia Gambido, and the Easy Tinine, Midabijo, Ne will leha, Madunide Salanaima, Madunide Sakam Yuzoma, Tio Sangine, Dumaye, Nubina, Yichingo, Brita Disibo, Chabia Kina Pibare, Pigare, Geno Moso Geno, Trabu Salanduine. တောင်ရင်ပြန်ပုံတပီးမှာစာရေးတို့ထားခြင်းနဲ့ဆက်လက်တွေ့ပါတယ်။နေဝင်လက်ဟာပြည်သက်တေရအပိမှုကိုရရှိခဲ့တာဖြစ်ပါတယ်။လက်ရှိထုတ်လွှင့်ပြသခဲ့တဲ့သဘောအိမ်စကားမှာလည်းဆီယမာလီရှင်တနာမီဖြစ်နေတိဥဆောင်ခဲ့ပြီးနေဝင်လက်ဟာဒီကနေ့မှာတော့ပြည်သက်တေကိုနှုတ်ဆက်စကားပြောလာခဲ့ပါတယ်။နေဝင်လက်ကတော့ဆီယမာလီတနာရှင်မီကတော့ ထပ်ပြီးနှုတ်ဆက်ခဲ့ရပြန်ပြီစကားလေးကိုကြည်ရတာမဝဘူးအရင်တဘောကြားကြတယ်ဆိုလို့အားလုံးကိုကျေးဇူးတင်နေတော့နေရီတို့သဘောအင်ကားလေးကိုကြည်ပြီးအချိန်ခဏလေးပျော်ရွှင်ခဲ့ရတဲ့စိတ်ပင်ပန်းမှုတွေပြပြောက်ခဲ့ရဆိုရင်နေရီတို့အားလုံးကြိုးစားရကြလက်ပါတယ်ရှင်နောက်ခရိုက်တာအသက်တည်တည်နဲ့ပြန်ဆုံတွေ့ကြမယ်ရှင်ဆိုပြီးတော့ပရိသတ်တွေကိုနှုတ်ဆက်ခဲ့တာဖြစ်ပါတယ် ဆက်လက်ပြီးတော့သားလေးရဲ့ကြိုးစားအားထုတ်မှုတွေကြောင့်အခုလိုဖြစ်တာဟာအိမ်မက်လေးပါပဲဆိုပြီးတော့ပီတိမျက်ရည်နဲ့ဝမ်းသာဆုံးဖြစ်နေတဲ့အပွားလေးရဲ့မိခင်ကြောင့်ကိုတင်ဆက်ပေးရပါမယ်။
ပွားလေးရဲ့မိခင်ကတော့အခုလိုဖြစ်လာတာဟာအိမ်မက်လိုပါပဲတားကိုချစ်ပြီးအားပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်တားကအခုအသက်ရှင်နေရှိပြီးကျောင်းမနေရသေးပါဘူးသူ့ကိုကြောက်ထားနိုင်အောင်ကြိုးစားမှာပါပညာတတ်ကြီးဖြစ်စေခြင်းနဲ့ဆိုပြီးတော့အပွားလေးရဲ့မိခင်တော့အာဒီကအခုလိုပဲသူ့ရဲ့ရှင်နေစကားတွေကိုဖော်ပြလာတာဖြစ်ပါတယ် ဒီနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာကတော့သူမအပေါ်အရန်ကောင်းပြီးစိတ်ထားပြည့်တဲ့တင်စာဝန်ကျော်ကိုလွမ်းစော့တရားတဲ့အကြောင်းမျက်ရည်တွေနဲ့ပြောပြလာတဲ့အေးဒီရာကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်အေးဒီရာကတော့ဝါရင်စပ်ဖို့တယောက်ဆောင်တယောက်ဖြစ်ပြီးတော့အနုပညာအရေးချင်းပြေဝါရမ်လို့ကြာရဆက်ရုပ်တိုင်းမှာအပြင်းပြင်းဆုံးတယောက်ဆောင်နိုင်တဲ့သူတယောက်ဖြစ်ပါတယ်။ဒီနေ့မ
ma bu ne tin sa si phong san lai so bi do a pi ba de ko anu pinya lo ka re ga ta ya ya a sin ma pi phi ne a ma yin ba tu ko do lu bi ba un so bi lu bai ne to twa ko ko si ya re phong ni de ne le su taung pe ni ba de su taung nai da pi me so yin su taung ni pi chin ma de so bi do pyo pya la da phi ba de Select Biro, Neima, Attachin, Ejue, Tapia Dugu, Kurai Satin, Biagani, Tapia Duga, Bluma, Nam Ledu, Tevere Luda, Mulbabi, Nalo, Mopaudare, Sure, Chang Yaniba, Kaleta Geribu, Tinja, Tinja, Biare, Loha, Loka, Ma, Sapin, Bamu, Binazo, Lolo, Tioino, Ninina, Mabu, Kaleta Geriha, Nyaigo, Chinji, Mansavi, Tinjayara, Pitadre, Urote, Japuna, Tinjayagano, Regulate Lodom Hobabu, Guma de Tilanganga, Pagan to Yachiga, Muyamlu Hiamu Chikibare, a Tangaro, Pagan Pidua, do a shinetta Jacaligo, Yachima Satin Bibare, Erikama, Pagan David Yago, Tapi Duga, Namlede Chimano, Sipi Man Lubiman Pibi, Sipi Zibu Yaga, Nalo Mopalta Gaya Pibare, Tatale Sayoko Chachin Tenayavi, a Jiva Gudamu Kain Piare Subare.